ရာယရဏတရားယရဏသံဃာယရဏဟုဆိုသောယရဏမြတ်သောမတော်၏ကုန်ကြီးစုတို့ကိုယုံကြည်မြတ်သောလက်ဆောင်မို့၍ရှိခိုးပူတော်မြတ်မန္တယောခရောကြရသောတက္ကိစ္စကာရဝပနာမကုသိုလ်ကံစေတနာဖြာပြတို့ကြောင့်အနေရခတဲ့ပပျောက်ငြိမ်၍ကောင်းကျိုးချမ်းသာမင်္ဂလာတို့ဖြင့်ပြည့်စုံကြဖြစ်လျင်မေညာပုညမြတ်နိဗ္ဗာန်ကိုလင်းမြတ်ထုချောက်မြတ်မောက်ပြုနိုင်ကြသည့်မြို့ကောင်းသာမြို့ကောင်းသမီးများဖြစ်ကြပါစေ။တရားဆက်ပြီးတော့နာယူသင်ယူကြရအောင်အဒီနေ့ဒုတိယနေ့ဒုတိယပိုင်းအားဒီဥစဉ်တို့ပြောပြဖို့စိတ်ကူထားတော့နေဇွဲလေးတောင်သောတော့တရားလည်းပအောင်လုပ်လိုက်ရအောင်နော်ဒီနေ့သာသနာတော်နှစ်2563ခုကောဇာတကြီး1382ခုဝါကောင်လာဇန်10ရက်2019ခုနှစ်ရှစ်လပိုင်း10ရက်ညနေခင်းခါကာလမှာစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရှင်မောရက်ွက်တစ္ဆာရွှေစီကျောင်းတိုက်တွင်မှာဆင်းရဲချင်းပါကြတဲ့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေကိုသင်ယူကြတဲ့ဒေသနာသင်တန်းဒီကနေ့ပါဠိပြောဖို့စီစဉ်ထားတော့ဆိုတော့အာတိနဝကထာခန္ဓာဤအပြစ်များကောင်းစဉ်လေးတတ်တယ်နော်အာတိနဝဆိုတာအပြစ်ဒါလေးကိုပြောခြင်းစိတ်ပေါက်တာဘယ်လိုရည်ရွယ်ချက်ရှိလို့ပြောခြင်းစိတ်ပေါက်သွားတာဆိုတော့ဟိုဒီကထာလေးတွေကိုရထားမယ်ဆိုလို့ရှိရင်ဒါလေးတွေကိုရွတ်ဆိုနေခြင်းအပြင်ကိုယ့်ရဲ့တံဝေကကိုယ့်ရဲ့ဉာဏ်ပညာတုတ္တမှုကိုရရှိနိုင်တကတလေဘုန်းဘုန်းတို့လေဒီစောပြားကြီးရေးခဲ့တဲ့နော်လင်္ကာလေးတွေစာလေးတွေအလကားနေအလကားရွတ်နေတာလေးတခါတလေရှိဟုတ်လားငါအာယုံပင်စုခင်မှုနဲ့တည်းကုန်နေယခုမေးပုံလို့တွေ့မကြုံစခန်းပဲလေးဝသောကပေါ်မှာမျောရယုံရှိတော်ကမှအောက်ဝီစီတောင်းပေါ်မှာခေါင်းမပြူစတဲ့နှစ်ရှိနှစ်မြည်လန်းကိုလာနင်းမျောစက်နှင်းကိုဒေသနာထင်လင်းရင်လည်းနင်းဖြင့်ပိုတတ်တာပေါ်ဒီလောဘဇယိုက်ကိုမလိုက်လို့ရှောင်ပြစ်လို့နောင်အစ်စ်တကယ်ပြင်းရင်ကောင်းဖို့အစဉ်ခွန့်တာကိုက်ကမှမလိုက်ခြင်းနဲ့အမိုက်နှင်းပြင်းရှိသေးလိမ့်လိမ့်လားခွန့်တာတုံးမှမယုံခြင်းနဲ့အရှုံးနှင်းပြင်းရှိသေးလိမ့်လိမ့်လားခွန့်တာဇဲမှမခဲခြင်းနဲ့အလွဲနှင်းပြင်းရှိသေးလိမ့်လိမ့်လားတိတက်လေးအဲ့တော့ဒီကနေ့အတန်လေးထည့်ပြီးတော့ကိုယ့်အကောဆိုနေတာလေးတွေရှိတယ်နော်အဲ့ဒီသဘောမျိုးပါပဲဂါထာတော်လေးတွေကိုနှုတ်ထဲမှာနှုတ်တဲ့အာကိုရအောင်ဆောင်းပြီးတော့ရွတ်နေတယ်ဆိုလို့ရှိရင်အတိတ်ဘယ်ကိုကိုယ်ကနားလည်ထားတဲ့အတွက်ကြောင့်စိတ်ထဲမှာတတိတံဝေကဉာဏ်ပညာတွေဟာဖြစ်ထွန်းလာစရာအကြောင်းမရှိဘူးလားအဲ့ဒါကြောင့်အဲ့ဒီဂါထာလေးတွေကိုစီစဉ်တာနော်အာတိနဝကထာတဲ့ပထမဆုံးတွေ့တဲ့ဂါထာလေးကပန္တစိတ်တကတံဘိမ္မာအရုကာယသမုတိတံအတုရံဘဟုသင်္ကပ္ပယတနတ္တိဒုဝန္တိတိအတိပ္ပယပါပြောတာစိတ်တကတံစံကျေစွာပြုအပ်သောဘိမ္မာအယုံနဲ့တူသောသမုတိတံသုံးရသောအယုတို့ဖြင့်ဆောက်အပ်သောအတုရံနာကျင်တသောဘဟုသင်္ကပ္ပများစွာကျန်စီအပ်သောအရုကာယကိုပေါ့တော်ရအမာဝရှိသောကိုပတ္တရှုပါသောယတအကျင်ကိုဤဒုဝန္တိတိအမြဲတည်ခြင်းသည်နတ္ထိမရှိဒီကဓာလေးကတိရိမာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တာ။နော်တိရိမာရဲ့အကြောင်းကပြောရင်အလွန်ရှည်လျားပါ။နော်ခန္ဓာကိုယ်ရဲ့သဘာဝကိုမြတ်စွာဘုရားပြောတာလေးနှစ်သက်မြင်လို့စရာကောင်း။ဒီကဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာကိုယ်ကြီးဟာတဲ့ဆန်းဆန်းကြဲကြဲလုတ်တာတဲ့အယုတ်တယုတ်နဲ့တူတယ်တဲ့။နော်စိတ်တကတံဘိမှန်။နော်ဆန်းဆန်းကြဲကြဲလုတ်တာတဲ့အယုတ်တယုတ်ခုခေတ်အနေနဲ့ပြောရင်ဆိုဆဲ့ယုတ်တယ်နဲ့တူတယ်နော်။သမုတ်တိတံသုံးရသောအယုတို့ဖြင့်တိဆောက်တာဘလိုသဘောရှိတော့ဆိုတော့အတုရံအမြဲတမ်းမတက်တာတဲ့သဘောလေးရှိတယ်။နာကျင်တတ်တဲ့သဘောလေးရှိတယ်။ဒါဟုတ်ပဲဘဟုသင်္ကပ္ပံအများစွာကြံစည်အပ်တယ်ဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးဦးဇင်းတို့အတွေးတွေအကြံတွေအများကြီးတွေးမိကြံမိတာတွေရှိဘူးလား။ရှိတယ်။အရုကာယကိုပေါ့တော်ရအမာဝရှိသောအနာရောအနာကေကြီးပေါ့နော်။ဒ
ဒီခန္ဓာကိုယ်ကြီးကိုပတ်တာအမှန်တိုင်းမြင်အောင်ကြည့်ကြည့်တဲ့ဒီခန္ဓာကိုယ်မှာဒုဝတိတိအမြဲတည်နေတယ်ဆိုတာမရှိဘူးတဲ့ခန္ဓာကိုယ်မှာတည်နေတယ်မြဲနေတယ်ခိုင်းနေတယ်ဆိုတာဘယ်မှာမရှိဘူးလို့ပြောတာမနက်ကတော့တရားကြီးတရားအကြောင်းရောက်တယ်သူ့ရဲ့ပေါင်ယိုးကမရှိတော့ဘူးစတိထဲတာတော့တင်မဆုံယိုးကလည်းပဲဆွေးနေလို့တဲ့အဲ့ဒါခဏနေလို့ရှင်ကျွံ့ကြသွားလို့ရှင်အထက်ထဲအထိုင်းလေးအကုန်ပြက်ပြီးတော့နော်ဒုက္ခိတဘောကိုအိယာနဲ့လဲလှုပ်တောင်တုံနေမှာမို့လို့နော်အဲ့ဒါဘောတော့ပြန်ဆောင်အထဲထဲကတင်းဆုံအခွက်ကြီးပါလဲထားတယ်တဲ့အဲ့ဒါဓာတ်မှန်နေဘုံဘုံပြန်ဝတ်ဥလေးနဲ့ဆုပ်ထားတယ်နော်ခန္ဓာကိုယ်ကြီးကအဲ့ဒါလိုမျိုးဟုတ်လားအမာကံတိဆောက်တာအယိုးကပျက်စီးတာဆိုတော့ကျန်တာတွေဘလောက်ကောင်းကောင်းဘာဖြစ်သွားလဲယုံယွင်းသွားစောင်းသွားနိုင်သွားပုံမှန်မဟုတ်တော့နော်ဒါကြောင့်ကိုယ်ခန္ဓာကိုယ်ကြီးရဲ့တဘာဝကိုအမှန်ကသိရတာဟာသူတော်ကောင်းတရားကိုသိတယ်ဆိုတာအဲ့ဒါကိုပြောတယ်နော်ဒါကြောင့်ခန္ဓာရဲ့တဘာဝကိုအမှန်ကန်သိအောင်မြတ်စွာဘုရားမလုပ်ခိုင်းတော့ကြည်ခိုင်းတာဒါကြောင့်အဲ့ဒီခန္ဓာလေးကိုလိုက်ပြီးတော့ဆိုရမယ်နော်ပတ္တစိတ်တကတံဘိမံပတ္တစိတ်တကတံဘိမံအရုကာယံသမုဋ္ဌိတံအရုကာယံသမုဋ္ဌိတံအာတုရံဘဟုတင်ကပ္ပံအာတုရံဘဟုတင်ကပ္ပံယတ္တနတ္ထိဒုဝန္ထိတိယတ္တနတ္ထိဒုဝန္ထိတိအဓိပ္ပာယ်လေးတွေကိုအောက်ကဟာနဲ့တွဲပြီးတော့မှတ်ရမယ်နော်အဲ့မှာစိတ်တကတံဘိမာဆန်းဆန်းကြည်ကြည်လှုပ်ထားတဲ့အယုံနဲ့တူလေဟုတ်လားအရုကာယသမုတ်တိတံသုံးရသောအယိုးတို့နဲ့တိဆောက်ထားတဲ့နော်အနေရွတ်တွေအမာဝတွေနဲ့ပြည်နေတဲ့အာတုရံနာကျင်တတ်တဲ့သဘောရှိတယ်အဲ့ဒီမှာနည်းနည်းလေးနားလည်ဖို့ခက်တာကဘဟုသင်္ကပ္ပံဆိုတဲ့စကားလုံးလေးနော်ဒီခန္ဓာကိုယ်ဟာလူမိုက်တို့ရဲ့များစွာသောကြံစီတွေးတောစဉ်းစားရာဖြစ်တယ်တဲ့ဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ပုံကြီးချင်းပြီးတော့တွေးနေရတာဖြစ်ဘူးလားဟုတ်ပဲလို့လေးဘလိုလေးများလိမ့်တာရင်ဘလိုလိုလေးလှုပ်ရင်ဘလိုမလေးခုခေပိုးတော်မှာတော့ဆိုးသေးတယ်ဟုတ်လားကန္နာကိုသူတင်မျက်နှာကိုအမျိုးမျိုးပြင်နေကြတာမျိုးရှိဦးလားရှင်တော့မြားကြီးတွေးတော်ကြံစီအပ်တယ်ဆိုတာအဲ့ဒီအတိတ်ပဲတွေကိုတွေးယူရမယ်ဟုတ်လားဒီခန္ဓာကိုယ်မှာတကယ်တကယ်ညံနေကြီးလိုက်တဲ့အခါကျတော့ဘာလဲတော့ဒုဝန္ထိတိနော်ယတ္တနတ္ထိဒုဝန္ထိတိဒီမှာတီးနေတာမြင်နေတာတကယ်တမ်းကဘာမှမရှိဘူးတဲ့အတိတ်ပဲတွေနားလည်ပြီးမှရှုဖတ်ရတာကောင်းတယ်ဟုတ်လားပတ္တစိတ္တကတံဘိမံပတ္တစိတ္တကတံဘိမံအရုကာယသမုဋ္ဌိတံအရုကာယသမုဋ္ဌိတံအာတုရံဘဟုသင်္ကပ္ပံအာတုရံဘဟုသင်္ကပ္ပံယတ္တနတ္ထိဒုဝန္ထိတိယတ္တနတ္ထိဒုဝန္ထိတိပတ္တစိတ္တကတံဘိမံအရုကာယသမုဋ္ဌိတံအာတုရံဘဟုသင်္ကပ္ပံယတ္တနတ္ထိဒုဝန္ထိတိတရားတန်လေးနဲ့ဆိုရင်အဲ့လိုလေးဆိုရဟုတ်လားပန္တစိတ္တကတံဘိမံအရုကာယံသမုဋ္ဌိတံအာတုရံဘဟုသင်္ကပ္ပံယတ္တနတ္ထိဒုဝန္ထိတိသွားဟောစုနေကြလေးတွေဖြစ်သွားလို့ရှိရင်သာယာနာပြောပဲရှိတယ်ဘုံဘောဖတ်တတ်အောင်အရင်သင်ရတာဆိုတော့စာလိုပဲတန်းတန်းလေးသွားဟုတ်လားအဲ့ဆိုနော်ပန္တစိတ္တကတံဘိမံပန္တစိတ္တကတံဘိမံအရုကာယံသမုဋ္ဌိတံအရုကာယံသမုဋ္ဌိတံအာတုရံဘဟုသင်္ကပ္ပံအာတုရံဘဟုသင်္ကပ္ပံယတ္တနတ္ထိဒုဝန္ထိတိယတ္တနတ္ထိဒုဝန္ထိတိခိုင်းဆိုကြည့်ပါဦးပတ္တစိတ္တကံဘိမံအရုကာယသမုဋ္ဌိတံအာတုရံဘဟုသင်္ကပ္ပံယတ္တနတ္ထိဒုဝန္ထိတိဟုတ်ပြီနော်အဲ့ဒါဆိုဒုတိယကထာဆက်သွားရအောင်နော်ဒီနေ့ကထာတွေကများဒုတိယကထာကခေမာဘိမိဗျာကိုအကြောင်းပြုပြီးတော့ဟောတယ်ခေမာမိဖုရားဆိုတာကဘိမိတရာမင်းကြီးရဲ့နော်အလွန်မှကြုံမလှပတဲ့အစင်းမှအလွန်ရစ်တဲ့မိဖုရားပေါ့နော်နောက်ကြတော့လည်းပဲပညာရာမှာဧတတရတဲ့နော်အက္ခတဝကထေရီမာကြီးဖြစ်သွားတယ်ဉာဏ်ပညာအလွန်ထက်တယ်ဟုတ်လားအဲ့ဒီခေမာမိဖုရားကိုမြတ်စွာဘုရားဟောထားတဲ့ဂါထာဒီဂါထာလေးကအာတုရံအတုစိကုဋိပတ္တခေမေသမုတ်တယံဩကရန္တပက္ကရန္တဘာလနံဘိပတိတံဒီကထာလေးကအလွန်ထိခေမေချစ်သမီးခေမာတဲ့ပတ္တခေမေသမုတ်စီယံဆိုနာမည်လေးခေါ်ပြီးတော့ဟောတာနော်ပုဂ္ဂလတိထံကိုဟောတာဟုတ်လားခေမေချစ်သမီးခေမာအာတုရံ96ပြာဂေယောဂါတို့လောစွာခံကဲ့တိဆက်အပ်တော်နော်ဒီကထာလေးရဲ့နေတရားတွေကအဲ့ဒါတောင်မျိုးဆိုလို့ဘုရားကြီးပေးထားတာကြိုင်လုံးလို့ဦးဇင်းကအတူချုပ်မလို့ပဲနဲ့ဆရာတော်ကြီးပေးထားတဲ့အတိုင်းလေးရေးထားနော်အတုရ96ပြဘေယောဂါလို့လွန်စွာခံကဲ့နှိစ္စအပ်သောအတုစိအမြဲနေ့စဉ်စိတ်တုတ်တင်သည့်မစင်မကြယ်ယွန်းရှာဝဲကောင်းသော
ဥဒိန်ဆေကျော်တုတ်တင်တန်စာဆင်သည့်အမြင်သာဟုတ်အတွင်းပုတ်၍နေသောဥက္ကရာတမျက်စိနာနာခြင်းဟာရှိတိုင်းအထက်ပိုင်းဝယ်ရုံးပွဲသို့ပုတ်အန်ထုတ်၍နေသောပက္ကရာတချင်းကြီးခြင်းငယ်အသွဲသွဲဟုမဖွဲမရအဖျားပြားကိုမှန်စွာနိညာယူချ၍နေသောဘာလနံဘဝဘဝတန်တရာကယာကစေဘောငမိုက်သားတို့သည်အဘိပတ္တိတံရှိရင်ပြောင်းပြန်မမှန်ကန်အောင်ကြံဖန်လေးမြတ်တောက်တအပ်သောသမုတ်တင်ရ32ဝကုဋ္ဌာန္တတို့လုံးဝခုမိဤကိုကြီးကိုပတ္တဉာဏ်ရောင်လင်းသလောက်အတွင်းရောက်အောင်ထွင်းဖောက်ရှေ့ငူကြည့်ရှုစမ်းပါလောတဲ့ဘလောက်ကောင်းတယ်နော်မြန်မာပြန်တယ်နော်သူရိုးလေးပြောထားတာကအတုရဆိုတာနော်အတုရအတုရဆိုတာသောသောကာထာလေးထဲမှာလည်းပါတယ်လေအတုရဘူးသင်္ကပ္ပဟုတ်လားအတုရဆိုတာအမြင်နာနေတာကိုပြောတာမတက်တာတဲ့သဘောလေးခံခက်တဲ့သဘောလေးအမြင်နဲ့ရှိနေတာကိုပြောတာဖောက်ပြန်မှုလေးကအနည်းနဲ့များရှိနေတယ်အများကြီးပေါ့ပြန်တော့အော်ရဟေယညီယညူယဖေကေပါအမေကေပါအဆင့်ထိရောက်မှာပေါ့နော်အတုစိဆိုတာမကြောင့်သူစိဆိုတာတန်ရှင်းစင်ကြတာအတုစိအတုစိဆိုတာမတန်ရှင်းတာအတုစိဆိုတော့ तू ကကိုလို့ဝိဘတ်အနစ်အနက်ပေးခြင်းလို့နော်ဒီခန္ဓာကိုယ်ကြီးကိုအနက်ပေးခြင်းလို့အတုစိလို့ဖြစ်တော့တာအမှန်ကပါတော့အတုစိမစင်ကြဲဘူးပေါ့နော်အတုစိတန်ရှင်းစင်ကြဲမှုမရှိဘူးပုတိအဲ့ဒါကဥတေပုတိဆိုတာမဟုတ်ပုတ်နေတာကိုပြောတာခန္ဓာကိုယ်မှာအထက်ထဲမှာပုတ်နေတဲ့အပိုင်းလေးတွေမရှိဘူးလားရှိရနော်အစာပုတ်တင်ရှိနော်စီပုတ်တင်ရှိဟုတ်လားအခက်မတင်တဲ့နေရာမှာသွေးပြည်ပုတ်နေတာလေးတွေရှိနော်ခရွင်းထဲမှာတချို့သွားရင်းလေးတွေကပုတ်နေတာလေးတွေမရှိဘူးလားရှိနော်သမုတ်တယံဆိုတာနော်တိဆောက်ထားတဲ့အဆောက်အုံကြီးကိုပြောတာပတ္တခေမေသမုတ်တယံဒါမှဥက္ကရန္တံပက္ကရန္တံဆိုတဲ့စကားလေးကိုပုံမှန်သဘောကျဥက္ကရန္တံဆိုတာအထက်ကိုရှန်တက်တာကိုပြောတာပက္ကရန္တံဆိုတာအောက်ကိုယူကြတာကိုပြောတာ။ဘုရင်တို့ဓမ္မိုးတည်တဲ့အခါမှာအောက်ကမီးပြင်းထိုးတဲ့အခါကျတော့အပေါ်မှာမဖြစ်တော့ဝေကြတော့နော်။ဖွင့်သူတွေနော်ဆံရဲ့အညစ်အကြေးတွေအကုန်လုံးအမြုပ်တွေဖြစ်ပြီးတော့အပေါ်မှာမဖြစ်တော့ဝေကြတာ။ခန္ဓာကိုယ်ကြီးရတယ်ပဲနော်စတော့ထားတဲ့ဟာတွေကိုအထက်ထဲကဝမ်းမီးရချက်ချက်တဲ့အခါကျတော့အပုပ်ဆက်တွေကအပေါ်ကနေမလုပ်တော့ရှန်ကြမျက်စိကထွက်တယ်နားထွက်တယ်နှာခေါင်းထွက်တယ်အဲ့ဒါနောက်ပိုင်းအခြေပြောလိမ့်မယ်ဟုတ်လား။ဥက္ကရန္တဆိုတာမှာတော့အပေါ်ကိုရှန်တက်ပက္ကရန္တဆိုတာမှာတော့အောက်ကိုယိုကျမတူနော်ဘာလနံအဘိပတိတံသောတော်တော်ကဘဟုသင်္ကပ္ပံဆိုတဲ့စကားလေးနဲ့ခက်ဆင်ဆင်ပဲလူမိုက်တွေအမျိုးမျိုးကျန်စီအပ်တယ်တဲ့ဒီခန္ဓာကိုမျိုးမျိုးတွေးကြတယ်နော်ဒီခန္ဓာကိုနဲ့ပတ်သက်ပြီးတော့ပုံကြီးချဲ့ပြီးတွေးတာဟုတ်လားအဲ့ဒါကိုဆိုလို့ကြီးကဘယ်လိုအဓိပ္ပာယ်ပေးလဲဘာလနံလူမိုက်လို့ယိုယိုမပြောဘူးနော်ဘဝဘဝတန်တရာကယာကစေကောငမိုက်သားတို့သည်အစွဲမဲ့ကြီးတဲ့လူတွေပေါ့ဟုတ်လားအဘိပတ္တိတံမျိုးမျိုးစဉ်းစားတယ်ဘလို့စဉ်းစားတော့ဆရိုကြီးရဲ့နေတရာအလုံးကောင်းရှီရင်ပြောင်းပြန်မမှန်ကန်အောင်ကြံဖန်လေးမြတ်တောက်တအပ်ထတော်ရှိနေတာနဲ့ပြောင်းပြန်ကိုလှမ်းပြီးတော့တွေးတာဒီနေတရာလေးကိုဦးဇင်းကအခြေချက်ပြီးတော့ပြောနေလို့ရှိရင်နောက်ပိုင်းကာထာတွေသင်ရမှာမဟုတ်တော့နော်ဒီကာထာလေးအလုံးကောင်းတယ်နေတရာကိုယ့်အကိုအင်ကြမှအသေးစိတ်ဖတ်ကြဟုတ်လားလိုက်စို့နော်အာတုရာအတုစိန်ဥတေအာတုရာအတုစိန်ဥတေပတ္တခေမေသမုတ်တယံပတ္တခေမေသမုတ်တယံဥက္ကရန္တံပက္ကရန္တံဥက္ကရန္တံပက္ကရန္တံကာလနံအဘိပတိတံကာလနံအဘိပတိတံအာတုရာအတုစိန်ဥတေအာတုရာအတုစိန်ဥတေပတ္တခေမေသမုတ်တယံပတ္တခေမေသမုတ်တယံဥက္ကရန္တံပက္ကရန္တံဥက္ကရန္တံပါဠိနာအဘိပတိတံပါဠိနာအဘိပတိတံဆိုကြည့်ပါအာတုရာအာတုစိန်ဥတေပတ္တခေမေသမုတ်တေဥက္ကရန္တံပက္ကရန္တံပါဠိနာအဘိပတိတံဟုတ်ပြီနော်ဒီကာထာတွေကလည်းနည်းနည်းများတော့တကားတကားတာဘုမလို့မနေ့ရလို့တဏှာကြီးဘွေးကြီးထိရောက်သွားရင်ကောင်းတယ်နော်အတော်ဦးဇင်းတို့အောက်ကနှစ်ကာထာပေါင်းထားတာလေးကိုသွားရအောင်အတိဝိတလယတမေတွေ့ရနော်အဲ့ဒီကာထာနှစ်ပုဒ်ကမိရွေးတော်ဘောဓမီပြိဋိဘံစံဃာနီးမှာမြတ်စွာဘုရားကိုရှောက်ခဲ့တာမနေ့ရက်လည်းပဲမဓုရာတိပဟထာတိဒောတကတိဟိတန္တိစာယေတိဝါကြာတိတောတန္တိတိပိဓမ္မနရုဒ္ဓမတိပိဒင်ညာနရုဒ္ဓမမြတ်စွာဘုရားရဲ့စကားတော်တွေကိုကြားဝင်ရတဲ့လူတွေကဘုံကံရှိတဲ့ပုဂ္ဂိုလ်တွေလို့ပြောကြတာမရှိဘူးလားအင်းအဲ့ဒါနဲ့တစ်ချိန်တည်းပြောခဲ့တဲ့ဒီကာထာနှစ်ပုဒ်ကဟုတ်လားဒီကာထာကျတော့သူကသူကယာဟုလာလည်းသူ့ရဲ့မြေးတော်တယ်အာနန္ဒာလည်းသူ့ရဲ့တူတော်တယ်နန္ဒာသူ့ရဲ့သားအရင်းမြတ်စွာဘုရားပါတော့သူ့ရဲ့တူတော်တယ်ဟုတ်လား
အဲ့ဒါသူပြိနိဗ္ဗာန်စံတော့မယ်ဆိုတော့ခန္ဓာကိုယ်ကြီးကဘလို့မကောင်းတဲ့အတွက်ကြောင့်ခန္ဓာကိုယ်ကြီးကငြိမ်းရာနိဗ္ဗာန်ကိုဝင်စံမရစေလို့သူပြောတာအဲ့ဒါခန္ဓာကိုယ်ကြီးရဲ့အဖြစ်ကိုပြောတဲ့နေရာမှာအလွန်ကိုစုံလို့နော်ဒီကာထာလေးနှစ်ပုဒ်ကိုဘုံဘုံထည့်ထားတာဒါငငယ်ကမတွေ့ဘူးအခုတက်ကြီးမှတွေ့ရဒီကာထာလေးနှစ်ပုဒ်အလွန်ကောင်းအာတိဝိတာလေယတံမေရောဂဝတိကလေဝရိနိဗ္ဗိနဒုက္ခတံဃာတိဇရာမရဏဘောစရိနာနာကတိမလာကိဉ္စီပရာယတေနိရိဟတိတေနနိဗ္ဗာတုမိစ္ဆာမိအနုမညထပုဒ္ဒကံအာတိဝိတာလေယတံမေငွေစိုးတို့ကိန်းအောင်ရာတောင်ပူကြီးနဲ့တူတော့တဲ့ဒီခန္ဓာကိုယ်ကြီးကငွေတွေကိန်းနေတဲ့တောင်ပူကြီးနဲ့တူရဲ့တဲ့ရောဂါဝတိယောဂအမျိုးမျိုးဤတရားဖြစ်တော်ဒုက္ခသင်္ကာတိဆင်းရဲပေါင်းလို့ဤစုဝေးရာဖြစ်တော်ဘလောက်ကောင်းနော်ဇရာမရဏဘောစရိအိုခြင်းတည်ခြင်းတို့ဤကျက်စားရာဖြစ်တော်ခန္ဓာကိုယ်ကြီးဆိုတာအိုခြင်းတည်ခြင်းတို့ရဲ့ဇက်ရက်ပဲတဲ့နာနာကလိမလာကိဉ္စီကလိဆိုတာအပြစ်မလဆိုတာအညစ်အကြေးအမျိုးမျိုးသောအပြစ်အမျိုးမျိုးသောအညစ်အကြေးတွေရဲ့ဖြစ်ရာတရားဖြစ်တော်တဲ့ခန္ဓာကိုယ်ကြီးကိုပြောတာနော်ပရာယတ်ထေသူတစ်ပါးတို့နဲ့သက်ဆိုင်တော်ဆိုလိုတာကသူတစ်ပါးကိုအမိပြုပြီးတော့မှရှင်သန်နိုင်တာဒီခန္ဓာကိုယ်ကြီးကသူ့ကြီးတက်တက်မရှင်သန်နိုင်ဘူးတဲ့ဒါကိုထင်ရှားအောင်ထပ်ပြောတယ်နိရိဟကိမိမိအလိုလိုတစ်စုံတစ်ခုကိုများမပြုလုပ်နိုင်တော်တဲ့ဒီနှစ်ခုကရှင်းပြတယ်အလွန်ကောင်းတယ်ခန္ဓာကိုယ်ကြီးကသူ့ကြီးတက်တက်မယက်တည်နိုင်ဘူးတကယ်တမ်းကအစာရှိမှအဝတ်ရှိမှဆေးရှိမှဘေးကကူကြီးထောက်ပတ်တဲ့လူရှိမှသူကရက်တည်နိုင်တာတကယ်တမ်းကတော့သူ့အလိုလိုဘာမှတကယ်တမ်းကအစွမ်းရှိတာမဟုတ်ဘူးတော့ဒုက္ခိတာကြီးဘာမှမလှုပ်ရှားနိုင်တဲ့တကယ်ကိုပဲအညစ်ကြီးတွေပေးနေတဲ့ဒုက္ခိတာကြီးတယောက်ကိုပြုစုနေရသလိုကိုကိုတက္ကသမတို့ဦးချင်းတို့တွေကမလုပ်နေရဘူးပြုစုနေရအဲ့ဒါပရာယတ်တီသူတစ်ပါးတို့နဲ့နော်ပတ်သက်ဆက်ဆက်နေနီးဒီရဲ့ပြီးကို့အလိုလိုနော်ကိုစိုးကိုပိုင်ကို့အလိုလိုဘာတစ်ခုမှမလုပ်နိုင်ဘူးတဲ့ဟုတ်တယ်အဲ့ဒီဥစ္စာကနော်ဒီချာစဉ်းစားကြည့်မှာအလွန်မှန်တာကိုတွေ့ရတယ်။နော်သူ့လိုလိုဆိုရင်တော့ तू ဘာမှကိုမစွမ်းဘူးလို့ပြောရအောင်။ဟုတ်လား။ဒုက္ခတုံဒုက္ခကဲတက်တက်။အဲ့ဒါကိုပါပြောတော့။ပရာယတ်တီသူတစ်ပါးတို့နဲ့သက်ဆိုင်တော့နိဒီဟကေမိမိလိုလိုတစုံတစ်ခုကိုများပြုတ်လို့နိုင်တော့ကလေဝရီကိုအောင်ကြီးနိုင်နိဗ္ဗိဏမပြုံမငွေ့ညီးငွေ့လေရှိပါရဲ့တင်းနာထို့ကြောင့်အဟံဖရာတပည့်တော်ဒီနိဗ္ဗာန်တုံဆင်းရဲခတိငြိမ်းရာတုံကဝါပရိနိဗ္ဗာန်ဝန်ဆံရာတုံကအိရှာမိအလိုရှိပါရဲ့။ဘုဒ္ဓကသားတော်မြေတော်တို့မန်ဖရားတပည့်တော်မေတော်ကြီးကိုအနုမညထအနုညို့ခွင့်လွှတ်ကြပါကုန်ဖရားလို့သူကရှောက်တယ်။အဲ့ဒါကာထာနဲ့ပုတ်နေရှောက်နော်။အဲ့ဒါဒီခန္ဓာကြီးကိုဒီခန္ဓာကြီးကိုသူပြောတော်တာလေးကိုသတိလေးထားဟုတ်လား။ပထမပြောတာမှာတော့အာတိဝိတာလေယတမေနော်။မွေစိုးကြီးကိန်းအောင်ရတောင်ပူကြီးနဲ့တွေ့တယ်။မွေကြီးလေးကောင်တရားနာဖို့တယ်မဟုတ်လား။ဗတ္တိယဘောတိဇောဝါယောတကြီးလေးပါးကိုပါပြောတော့မွေကြီးလေးကောင်လို့ပြောတာနော်။အစိတ်ပြင်းတယ်သူတို့သဘောကောင်းနေလို့မကြိုက်သေးသမျှတော့အစိတ်ကမတက်သေးဘူးပေါ့နော်သူတို့စိတ်အခက်မသိလို့ကြိုက်ပြီဆိုတာနဲ့မွေတင်းရောက်ကြမပြေရတော့တေးရမတေးတော့လည်းပဲမလှတော့ဘာဒုက္ခကြီးစွာတွေ့ရတယ်အဲ့ဒါလိုပဲဦးဇင်းတို့အခုတည်တည်ငြိမ်ငြိမ်ချမ်းချမ်းသာသာပြုံးပြုံးရွှင်ရွှင်နေနေလေဆိုတာပထဝီယာဘုတ်တေသောဝါရောတက်ကြီးလေးပါညီမျှနေသေးလို့ဟုတ်လားအဲ့ဒီတက်ကြီးလေးပါတဘာဘာပေါက်ပြန်ပြီးကိုယ်ကားဖြစ်ပြီးဆိုလို့ရှိရင်ကျွတ်တော့ဘာဖြစ်ကြမလဲဩဝါဒိမေညင်ညူရိမေဟုတ်လားဒါကြောင့်ခန္ဓာကိုယ်ကြီးကိုမိတို့တော်ဝရမီယာဘယ်လိုမြင်တော့မွေတွေနေတဲ့တောင်ကိုယ်ကြီးနဲ့တူတယ်အာတိဝိတာလေယတမေအာတိဝိတာဆိုတာအစိတ်ပြင်းတဲ့မွေအာလေယဆိုတာနေရတမဆိုတာတူတာအစိတ်ပြင်းတဲ့မွေတွေနေတဲ့နေရာနဲ့တူတယ်တဲ့ဒီခန္ဓာကိုယ်ကြီးကဒါမဟာစီဆိုဘုရားကြီးရဲ့နေတရားလေးဥစ္စာကတောင်ကိုယ်ကြီးနဲ့တူတယ်ဆိုတာမြင်အောင်ပြောလိုက်တာဟုတ်လားတောင်ကိုယ်ကြီးနဲ့ခန္ဓာကိုယ်နဲ့တူတယ်လို့ဟောတဲ့ဒေသနာကမရှိဘူးလားအဲ့လိုဒေသနာတွေကိုမြှိပြီးတော့စတော်ဘုရားကြီးများကရေးကြတာဟုတ်လားအာတိဝိတာလေယတမေမွေစိုးတွေကင်းအောင်ရာတောင်ကိုကြီးနဲ့တူတော့ရောဂါဝတိဟောလာယောဂါတို့ရဲ့အဝါတရောဂါဝတိဆိုတာရောဂါအဝါတအဝါတဆိုတာပြောနေရာဟုတ်လားယောဂါတို့ရဲ့တီယာနေရာတဲ့အကောင့်ထင်မနေနဲ့ပေါ့နော်ဒါကြီးကယောဂါတွေရဲ့နေရာကြီးဟုတ်လားဆိုကြပါစို့ဟောကုတ်ထိုက်ယောဂနူနာယောဂတွေဒီเนาะတကယ်ကိုစုပ်ပဲပြီးတော့ပတ်သက်မရှင်းတဲ့အော်လဲဖောက်ပြန်ဖြစ်နေတဲ့ယောဂတွေနေတဲ့နေရာကြီးကိုစိတ်ထဲမှာအဲဘယ်လိုလဲတန်တန်ရှင်းရဲ့အဲ့ဒီနေရာလေးကနေရာကောင်းလိုက်တာလို့စိတ်ထဲမှာခံစားလို့ရတယ်ညာညာเนาะဒီခန္ဓာကိုယ်ရတယ်အဲ့လိုယောဂတွေရဲ့နေရာဟုတ်လားခန္ဓာကိုယ်ကယောဂတွေရဲ့နေရာယောဂဆိုတာအကောင်းမှာမဟုတ်ပဲဟုတ်လားအဲ့ဒါကိုပြောတယ်เนาะပြီးတော့ဘာပြောလဲခြုံပြောလိုက်တဲ့ဒုက္ခသင်္ကာတိသင်္ကာတအပေါင်းစုဆင်းရဲဒုက္ခရဲ့အပေါင်းစုကြီးများပဲတင်္ဃာဆိုတာကြည့်လေအဲ့မှာတင်္ဃာဆိုတာလည်းအပေါင်းစုကိုပြောတာပဲလေ
သောပေါ်ရလားဒုက္ခသင်္ကတိဆင်းရဲပေါင်းတို့ဤစုဝေးရာဖြစ်တော်ရှရာမရဏဘောစရိဘောစရဆိုတာဇကြက်ဒီခန္ဓာကိုယ်ကြီးကဘာရဲ့ဇကြက်လဲလို့မေးရင်အိုခြင်းသေခြင်းတို့ရဲ့ဇကြက်သူတို့ပဲကျက်စားနေတယ်ဒီခန္ဓာကိုယ်ကြီးမှာဒါပြောရမယ်နော်ပြီးတော့ပရာယထေသူတို့ဘာလို့နဲ့သက်ဆိုင်တော်နိဒီဟကေမိမိလိုလိုတစုံတစ်ခုအများမပြုတ်လို့နိုင်တော်ကလေးဝတီကိုအောင်ကြီးနဲ့နေပင်တာကြီးငွေနေလေတဲ့ဒါရဟနာရှင်မြတ်ကြီးရဲ့ခန္ဓာကိုယ်ပေါ်မှာမြင်တဲ့အမြင်ပေါ့နော်ဦးဇင်းတော်ကတော့အဲ့လိုမြင်နိုင်ပြီလားဘယ်မြင်နိုင်သေးမလို့နော်တကယ်သူတော်ကောင်းကြီးတွေမြင်ခဲ့တဲ့အမြင်ဟာအမှန်တရားဖြစ်တဲ့အတွက်ကြောင့်ကိုကလိုက်ပြီးတော့အတူလေးတော့ပဲဖြစ်ဖြစ်မြင်ကြည့်ရရင်အကျိုးမရှိဘူးလားရှိအဲ့ဒါကိုပြောတာအဲ့လိုလေးရွတ်ဖတ်ပြီးတော့စဉ်းကျင်နှလုံးသွင်းနိုင်ဖို့ဒါလေးတွေကိုဘုံဘုံလုံးကသင်ပေးတာဟုတ်လားဒါကြောင့်အလုံးလိုက်ပြီးတော့ဆိုရနော်အာတိဝိတာလယတမေအာတိဝိတာလယတမေရောဂါဝါတိကလေဝရိရောဂါဝါတိကလေဝရိနိဗ္ဗိန္ဒာဒုက္ခသင်္ခါတိနိဗ္ဗိန္ဒာဒုက္ခသင်္ခါတိရှရာမရဏဂောရှိရှရာမရဏဂောရှိနာနာကတိမလာကိဉ္စေနာနာတိမလာကိဉ္စေပရာယထေနိရိဟကေပရာယထေနိရိဟကေတေနနိဗ္ဗာတုမိစ္ဆာမိနုမညထပုဒ္ဒကာအာတိဝိတာလယတမေသောကဝတိကလေဝရိနိဗ္ဗိန္ဒာဒုက္ခသင်္ကာတိသရမရဏဂောရှရိနာနာကတိမလာကိဉ္စေပရာယထေနိရိဟကေဧနနိဗ္ဗာန်တုမိစ္ဆာမိဧနနိဗ္ဗာန်တုမိစ္ဆာမိအနုမညထပုဒ္ဒကာနခါထာနော်ပေါင်းထာဟုတ်လားကဲဘုဘုနဲ့တူဆိုရအောင်နော်အာတိဝိတာမယတမေရောဂါဝါတိကလေဝရိနိဗ္ဗိန္ဒာဒုက္ခသင်္ခာတိသဒ္ဓါရဏသောစေတိနာနာတတိကလာကိဉ္စေပရာယတိနိရိယတိနနိဗ္ဗာတုမိစ္ဆာမိအနုမညထဥဒ္ဒကာဟုတ်ပြီနော်ဆိုရှင်ဘုံတို့ဒီမျက်နှာရဲ့နောက်ဆုံးပုဂ္ဂလိကိုသွားရအောင်နော်ဧထပတ္တိမံလောကစိတ္တရာဇရတုပမံယထဘာလဝိတိတံတိနတိသင်္ကောဝိဇ္ဇန္တံဧထလာကြကုန်သောစိတ္တံစံကျယ်သောရာဇရတုပမံမင်းဤယထာနေဥပမာရှိသောဣမံလောကဤခန္ဓာဟူသောလောကကိုပတ္တထရှုကြကုန်သောယထအကျဉ်လောက၌ဘာလာလူမိုက်တို့သည်ဝိတိတံတိနှင်မွညကုန်၏ဝိဇာဏတံတိကြကုန်သောသူတို့အားသင်္ကောကန့်ညီခြင်းသည်လက်ထိမရှိတဲ့ဒီကဒါလေးကရိုးရိုးရှင်းရှင်းလေးနဲ့တော့လူရင်းကိုအလွန်ရောက်တဲ့ကာထာလေးပေါ့လာကြတဲ့စံကျေတဲ့မင်းယထနဲ့တူတဲ့ဒီခန္ဓာဆိုတဲ့လောကကြီးကိုအမှန်တိုင်းမြင်အောင်ကြည့်ကြတဲ့ဒီခန္ဓာအကြောင်းမသိကြတဲ့လူမိုက်တွေဟာနှစ်သွားကြတယ်ဒီခန္ဓာအကြောင်းသိကြတဲ့ပုဂ္ဂိုလ်တွေကတော့ဘာမှကန့်ညီခြင်းမရှိဘူးတဲ့လွတ်မြောက်သွားတယ်လောက်ကောင်းနော်ယထပါလဝိတိရံတိနော်ဒီခန္ဓာမှာမသိတဲ့ပုဂ္ဂိုလ်တွေနှစ်သွားတယ်နတ္ထိသင်္ကောဝိဇာဏတံသိတဲ့ပုဂ္ဂိုလ်တွေကတော့ကန့်ညီခြင်းမရှိဘူးတဲ့ဒါကြောင့်စံကျေတဲ့နော်ဘယင်စီးတဲ့ယထတစဉ်ဆိုတာရှင်းတော့ကတော့ဒါသူအရှုပ်ထွေးသုံးတိထောက်တိဆောက်ထားတဲ့ပစ္စည်းတစ်ခုနဲ့ဒါဥမာပေးတဲ့သဘောပါပဲဟုတ်လားရာဇရထုပမရာဇဆိုတာမင်းရထဥပမဟုတ်လားမင်းရဲ့ယထာနဲ့တူတဲ့ဥပမာရှိတဲ့စိတ်တန်ဆန်းကျယ်တဲ့လောကံလောကမှာလောကဆိုတာဒီနေရာမှာဒီခန္ဓာကိုယ်ကြီးကိုပြောတယ်နော်တတ္တလောကသင်္ခါရလောကဥပါဒလောကလို့လောကသုံးမျိုးရှိဘူးလားရှိတယ်နော်ဒီခန္ဓာကိုယ်ကြီးကိုပြောတာအဲ့ဒါမှတော့မှတော့ကြည်ကြတဲ့အဲ့ဒါကိုမြတ်စွာဘုရားရှေ့ရခေါ်တဲ့စကားလေးပါထည့်ပြောတော့တာစိတ်ဝင်စားတယ်ကောင်းတယ်နော်အေထလာကြကုန်သောစိတ်တန်ဆန်းကျယ်သောရာဇရထုပမမင်းဤယထာနှင့်ဥမာရှိသောဣမံလောကဤခန္ဓာဟုသောလောကကိုပတ္တထရှုကြကုန်သောယထအကျဉ်လောက၌ဘာလာသူမိုက်တို့သည်ဝိတိတံတိနှမုံညကုန်၏ဝိဇန္တံတိကြကုန်သောသူတို့အသင်္ကောကန့်ညီခြင်းသည်လက်ထိမရှိအဓိပ္ပာယ်သိခြင်းမြန်မာလေးကြီးကွက်ဖတ်သွားရင်တော့မသိနိုင်ဘူးလားသိနိုင်ပါဘူးလာကြကုန်သောစံကျယ်သောမင်းဤယထာနှင့်ဥမာရှိသောဤခန္ဓာဟုသောလောကကိုရှုကြကုန်သောအကျဉ်လောက၌သူမိုက်တို့သည်နှမုံညကုန်၏တိကြဘုံတော့သူတို့ဟာကန့်ညီခြင်းတည်းမရှိကဲရိုးရှင်းရှင်းလေးနော်အဲ့လိုမြန်မာမြန်လေးကြီးဖတ်သွားရင်လည်းပဲနော်ထောင့်တင်မှုမရှိအောင်အတင်းသေးသေးချာချာလေးရေးထားဟုတ်လားအဲ့ဒါလေးကိုလိုက်ပြီးတော့ဆိုမယ်နော်မဆိုခင်မှာပြောရအောင်မယ်ဒီခါထားလေးကဘာလို့ခေါ်တာတော့သမိုင်းကြောင်းလေးကလည်းပြောဦးမှာဟုတ်လား
ဘုရင်တို့အဖေယမင်းသားကိုကြောင်းပြပြီးတော့ဟောတာတဲ့ဒီကထာကအဖေယမင်းသားဆိုတာကဘိမိတာတာမင်းကြီးရဲ့သားအဲ့ဒါတစ်ချိန်မှာတော့သူကပစ္စံတရအရာမှာထကြွတောင်းကျမ်းတဲ့သဘုံတကံကိုနှိမ်နှင်းလို့အောင်မြင်မှုရလို့ဘိမိကြီးကသူ့ကိုဆုချတဲ့အနေနဲ့နတ်ဒီနန်းစည်းတွေနဲ့တူတဲ့စည်းတွေပေးပြီးတော့အဲ့ဒီပေးတဲ့ဆုတွေထဲမှာဟိုအလွန်ချောမောနှပ်ပါတယ်ကာကြည်တယ်မာလေးတယောက်ပါအဲ့ဒီကာကြည်တယ်မာလေးကနော်သူ့ကိုဖြောပြင်းနေတော့မှာပဲရုပ်တည်းရဲ့နော်သေးတယ်အဲ့လိုသေးသွားတဲ့အတွက်ကြောင့်နော်ဘိမိတာတာမင်းကြီးကအဲ့တော့ကာကြည်သမားလေးစုံသွားတော့နော်ဗိမိတနာမင်းကြီးရဲ့တာဖြစ်တဲ့အဲ့ဒီအဖေယမင်းသားကနော်သောကပိဋိဝါနဲ့နော်စိုးရိမ်နဲ့ပူလောင်နေပေါ့စိတ်ထဲမှာအဲ့ဒါမနေနိုင်မထိုင်နိုင်ဒုက္ခရောက်တော့မှနော်ဒီသောကပိဋိဝါဆိုတဲ့မိကိုမြတ်စွာဘုရားလွှဲလို့ဘယ်သူမှညှိတတ်နိုင်မှာမဟုတ်ဘူးလို့အဲ့ဒါသူ့စိတ်ထဲမှာအမှန်ကန်တိတဲ့အတွက်ကြောင့်အဲ့ဒါသူမြတ်စွာဘုရားဒီကိုသွားအဲ့ဒါရောက်တဲ့အခါကျတော့အကျိုးကြောင့်ရှာအဲ့ဒီမှာမြတ်စွာဘုရားကဒီကထာလေးကိုဟောနော်အဖေယမင်းသားရဲ့ရင်မှာတောက်လောင်နေတဲ့သောကမီးကိုငြိမ့်စေဖို့ဒီကထာလေးကိုဟောတယ်ဟုတ်လားလာကြဆန်းကျဲတဲ့မင်းရဲ့ယထာလေးရင်တူသောဥပမာရှိတဲ့နော်ဒီခန္ဓာကိုယ်ကြီးကိုကြည့်ကြအမှန်ကန်မြင်အောင်ကြည့်ကြမသိတဲ့ပုံကိုယ်တွေကဒီထဲမှာနှက်သွားကြတာနော်တချို့ဆိုအပေလေးမုန်ကြီးနှက်သွားတာတော့မရှိဘူးလားသိတဲ့ပုံကိုယ်တွေကတော့ဒီဒုက္ခမှာကပ်နေတယ်ညှိနေတယ်ဆိုတာမရှိဘူးကပ်ညှိမနေဘူးဆိုတော့ဘာဖြစ်သွားလွတ်မြောက်သွားနော်တိမှန်လွံ့မြောက်ပါနော်အတိပဲကိုအဲ့လိုနားလေရမယ်ဟုတ်လားမတိပဲနဲ့လွံ့မြောက်နိုင်မလားနတ္ထိတင်ကောဝိဇာနတံတိသူတွေကကန့်ကြီးမှုမရှိဘူးလေဒါဘလောက်ကောင်းတဲ့စကားလို့ယထဘာလာဝိတိတံတိမတိတဲ့လူတွေကမဖြစ်တော့ဘူးနစ်တော့နော်ညှိနေလို့နေမကောက်ဘူးဘယောက်သွားနစ်ကိုနစ်တော့နော်ဟုတ်လားနစ်သွားတယ်ဆိုတာကြားရတဲ့တော့မှအသက်ရှင်မကျက်ဟုတ်မလားဘဝဆိုတာမတိရင်ဘာလို့ဆွဲနှစ်မှာနော်ဘဝကမတိလို့ရှိရင်ဘာလို့မလို့ဆွဲနှစ်မှာဆွဲနှစ်မှာဟုတ်လားဒါကြောင့်အတိပဲလေးတွေကိုအဲ့လိုထဲထဲဝင်ဝင်နားလေပြီးတော့ဒီကထာမျိုးလေးတွေကိုရုပ်ဖတ်ပူဇော်ရတာအလွန်မှနော်ဉာဏ်ပညာကိုဖြစ်ထွန်းစေတယ်စက်တည်မင်္ဂလာအလွန်ရှိတယ်လို့နော်နားလေမှုရှိရဟုတ်လားဒါကြောင့်လိုက်ပြီးတော့ဆိုရနော်ဧထပတ္တိမံလောကံဧထပတ္တိမံလောကံစိတ်တံရာဇရထုပမံယထဘာလာဝိတိရန္တိနတ္ထိတင်ဘောဝိဇာနတံနတ္ထိတင်ဘောဝိဇာနတံဧထပတ္တိမံလောကံဧထပတ္တိမံလောကံစိတ်တံရာဇရထုပမံစိတ်တံရာဇရထုပမံယထဘာလာဝိတိရန္တိယထဘာလာဝိတိရန္တိနတ္ထိတင်ဘောဝိဇာနတံနတ္ထိတင်ဘောဝိဇာနတံဆိုကြည့်ပါဦးများဧထပတ္တိမံလောကံစိတ်တံရာဇရထုပမံနတ္တိသင်္ခောဝိဇာနတံဟုတ်ပြီနော်အဲ့ဒါဘုံမလို့ဒါကအာတိနဝကထာဆိုပြီးတော့ခန္ဓာရဲ့အဖြစ်တွေကိုပြထားတဲ့ထင်ရှားတဲ့ဂါထာလေးတွေကိုစုပေးထားတာနော်ရည်ရွယ်ချက်ကနော်သွားရင်လာရင်နေရင်ထိုင်ရင်နော်အားနေတဲ့အချိန်လေးတွေမှာစိတ်ထဲမှာဒါလေးတွေကိုနှလုံးသွင်းပြီးတော့ရွတ်ဖတ်မယ်ဆိုရင်နော်အလွန်မှကြီးမြတ်တဲ့အကျိုးကျေးဇူးကိုမရနိုင်ဘူးလားရမယ်နော်အတော့ကတော့အလုံးမရသေးခင်မှာဒီစာလေးကိုကြည့်ပြီးတော့ဖတ်တဲ့နော်ပါဠိတွေကိုတံပိုးထားတဲ့ဩမြတ်စွာဘုရားပြောတော်တဲ့စကားတော်လေးလို့အဲ့လိုတံပိုးထားတဲ့ဟုတ်လားနော်ကိုယ်စိတ်ထဲကအဲ့လိုလေးတံပိုးထားတဲ့စိတ်မြတ်လို့တဲ့စိတ်ကလေးအားကောင်းမှဒါလေးတွေကိုရအောင်လုပ်ချင်စိတ်ပေါ့တော့မရှိရင်ခက်လိုက်တာဒီစာလေးကကိုယ်နဲ့ရင်းနှီးမှုမရှိပါဘူးဆိုပြီးတော့ပြီးရင်မိမိပျောက်ပျောက်ဖြစ်ထားရင်ဘာမှသိပြီးတော့အကျိုးကျေးဇူးဖြစ်ထွန်းမှာမဟုတ်ဘူးနော်ဒါကြောင့်အစကတည်းကဥမာတော့မြန်မာပြန်လေးတွေကြီးလိုက်လိုက်ပြီးတော့ရွေးပြီးတော့ဖတ်ကြည့်စိတ်ထဲမှာသိမျက်ချီမပြတ်စေနဲ့ပေါ့ဟုတ်လားအချိန်ကျရင်တော့ဥစဉ်ကဒါလေးတွေကိုစာအုပ်ထုတ်မယ်လို့တော့အောက်မေ့ထားနော်အတိပဲလေးနည်းနည်းလေးရှင်းလင်းချက်ကလေးရေးပြီးတော့ပေါ့လေဟုတ်လားအဲ့လိုရှင်ဥစဉ်တို့အခုဂါထာဒီမျက်နှာမှာဘယ်နှပုတ်ရှိသွားလို့လေးကိုခလက်ကောင်းနှစ်ပုတ်ဆိုတော့ငါးပုတ်ပေါ့နော်ဂါထာငါးပုတ်ဂါထာတွေကဟိုဂျင်းနီးမှုမရှိတဲ့ဒကာသမားတို့အနေနဲ့တော့အလုံးခက်ခဲလိမ့်မယ်ဆိုတာဦးဇင်းကသိပါတယ်ဟုတ်လားဒါပေမဲ့လို့ခက်တယ်ဆိုတာမလွယ်ခင်ပဲခက်တာလေဟုတ်လားလေ့ကျင့်မှုနဲ့
ခက်ခဲတဲ့အရာကိုလွယ်ကူအောင်လုပ်လို့မရဘူးလားရတယ်နော်ကိုကတကယ်ဒါရဲ့ပုံမှာရကျင်တဲ့စိတ်တမှုရှိတယ်ဆိုတာကိုသိမှရကျင်တဲ့စိတ်ကလည်းပြင်းထန်မှာပေါ့နော်တရားတရားကိုအခြေခံမှသမာဆန္ဒဆိုတဲ့မြင့်မြတ်တဲ့လူကျင်မှုကထက်သန်မှာဟုတ်လားအဲ့ဒီလူကျင်မှုထက်သန်မှာလည်းပဲရအောင်လုပ်တဲ့အဆင့်ကိုရောက်ကျွန်တော်ကစားတဲ့ကွာစားပြောဒါတမှုရှိတယ်ဆိုတာနဲ့ပတ်သက်ပြီးတော့ယုံကြည်မှုကအားဖြော့တဲ့အခါကျတော့ဒါကိုလူချင်းရချင်တဲ့စိတ်ကတိတ်ပြီးတော့မထက်တန်ဒါကိုလူချင်းရချင်တဲ့မထက်တန်တဲ့အခါကျတော့ရအောင်လုပ်တဲ့အပိုင်းဆက်ပြီးတော့လာအောင်မလားမလာတော့ဘူးနော်သင်တန်းပြီးပြီဆိုတာနဲ့ဒီစားရတဲ့ရတဲ့ဘယ်နှယောက်တောင်မသိမှာမဟုတ်ဟုတ်လားအဲ့လိုမဖြစ်စေရဘူးနော်အဲ့လိုဆိုရင်ဦးဇင်းတို့ဂါထာ၅ဘုတ်ကတည်းကပေါင်းပြီးတော့ဖတ်ကြည့်ကြမယ်နော်ပမောရောပြီးတော့ဖတ်နော်ပတ္တစိတ္တကတံပေမံအရုကာယံသမုတ်တိတံအာတုရာဘဝတေကတံယတ္တနတ္ထိဘုဝံတိတိအာတုရာအကုသေဟုတေပတ္တခေမိသမုတ်တေယဩကရံတံတက္ကရံတံပါလနံဘိပတိတံအာတိဝိတတယသမေသောတာဝတိကပိဝရိနိဗ္ဗိဒာဒုက္ခသင်္ခာတိစရာမရဏဘောဆေရိနာနာကတိသလာကိနေပရာယိတိနိရိခတိတေနနိဗ္ဗာတုဝိသာမိအနုဝိညာဏပုဒ္ဒေနဧသပတ္တိမန္တောကံစေတံရာဇရတုပမံယတ္ထပါဏဝိတိတံတိနတ္ထိသင်္ခောဝိသာရတံဟုတ်ပြီနော်ပရောဇောကတာပါတတိမာတိဇာမကိုကြောင်းပြီးတော့ဟောတယ်ဒုတိယကတာကခေမာတိဘုရားကိုဟောတယ်နော်တတိယနဲ့သုတ္တဂါထာနှစ်ပုဒ်တွဲကမိရွေတော်ဘုရားကြီးရဲ့ဘုရားရှင်ဘုရမကြီးကိုတတိမာဆံဃာတိမှာရှောက်ထားခဲ့တဲ့ဂါထာနှစ်ပုဒ်နော်နောက်ဆုံးကတာလေးကအဘယမင်းသားရဲ့နော်ကာယီတေမာလေးတည်ဆုံးမှုကြောင့်ဖြစ်ပေါ်နေတဲ့တောကပိတိဝါကိုညင်ရည်တည်ဖို့ယသဝဗျာဟောထားတဲ့ဂါထာတော်လေးဟုတ်ပြီနော်အဲ့လိုဆိုရင်ဦးဇင်းတို့ဒီကဒီခန္ဓာရဲ့အပြစ်ကိုနော်ကြည်ကြည်ပြန့်ပြန့်မြင်အောင်ရိုးရိုးရှင်းရှင်းမြတ်စွာဘုရားဟောထားတဲ့မဟာဝိဇ္ဇယတုတ်တံဆိုတာကိုသွားကြပါခန္ဓာ14ခုတောင်ရှိနော်ကျန်တဲ့အချိန်မှာအဲ့ဒီခန္ဓာ14ခုကိုဘုံဘုံလို့သင်ယူကြနော်ဟိုတထိုင်နေနဲ့တခါလေးနားလေသွားဖို့ဖတ်မိသွားဖို့ဆိုတာဘာမှမဖြစ်နိုင်ပါဘူးနော်သို့တော့အခုခေတ်မှာအာတာကျဲရှိတာကနော်ဘုံဘုံတို့အခုပြောလိုက်တဲ့အတန်နေပုံနေအကုန်လုံးမလုပ်တာတော့ဖန်ယူထားတယ်ဟုတ်တယ်မဟုတ်လားအဲ့ဒါကိုအချိန်မရွေးဖွင့်ပြီးတော့ကြည်ပြီးတော့နားထောင်ပြီးတော့လေ့လာမယ်ဆိုရင်နေတိုင်းသင်ယူနေတယ်လို့တော့သင်ယူခြင်းလဲဆိုရင်တော့သင်ယူလို့မရဘူးလားဒီလိုနေမျိုးလေးငါနေတိုင်းဖြစ်ခြင်းလဲဆိုရင်တော့ဖြစ်လို့ရရင်တော့ဟုတ်တယ်မဟုတ်လားဒါလေးဖွင့်ပြီးတော့နားထောင်လိုက်လေဒါတသွေးမတိမှတ်တမ်းတင်ထားတယ်ဟုတ်လားအဲ့ဒါအာတာချက်မရှိဘူးလားအဲ့ဒီအာတာချက်ရှိလို့မို့စာရီကိုအများကြီးလောက်တာဟုတ်လားတကယ်လို့ရိုက်ဦးထားတာမရှိဘူးဆိုရင်ဒီအဲ့မှာနှစ်ပုတ်သုံးပုတ်လောက်ပဲကြည်မြုံအောင်သွားဖို့ကောင်းတယ်နော်အခုကတော့သူကအတားကျက်ရှိတယ်အတားကျက်ရှိတော့အများကြီးလှုပ်ထားတယ်အများကြီးလှုပ်ထားတော့ကြိုက်တယ်ဆိုလို့ရှိရင်ကြိုက်တဲ့အချိန်မှာကြိုက်တဲ့ပိန်လေးကိုဖွင့်ပြီးတော့ထပ်ထပ်ပြီးတော့တင်ယူလို့မရဘူးလားဆောသောကဂါထာလေးကိုဖတ်ရတာခက်တယ်ဆိုရင်ထပ်ထပ်ပြီးတော့နားထောင်လေနားထဲမှာယဉ်သွားတယ်ကျွမ်းကျင်သွားတယ်လုံးမတော့ရမှာနော်လုံးဖက်တော့မရဘူးပေါ့ဟုတ်လားအဲ့လို့ဆိုရင်ဦးဇင်းတို့မဟာဝိဇ္ဇယတုတ်ကိုသွားရအောင်နော်စာမျက်နှာနံပါတ်1မဟာဝိဇယတုတ်နိတ္တယရေးတာဟုတ်လားမဟာဝိဇယဝိဇယတုတ်တယ်ဝိဇယဆိုတာအောင်မြင်ခြင်းလို့သိပေရဦးဇင်းတို့မကြာခဏဟောနေတဲ့တရားလေးတစ်ပုဒ်နော်ဘာလို့အောင်မြင်တာလို့မေးရင်ကိုယ့်ကိုနှိမ့်ဆက်နေတဲ့ရာဂဒေါသမောဟကိလေသာတရားတွေကိုအောင်မြင်မှုရအောင်ပေးထားတဲ့နိလံတရားဓမ္မတို့ဦးဇင်းတို့ပင်ပန်းအောင်နော်ဆင်းရဲအောင်နှိမ့်ဆက်နေတဲ့ကိလေသာတရားကုလောင်ရွှေ့မြဲနေတဲ့ကိလေသာတရားအဲ့ဒီကိလေသာတရားတွေရဲ့ပေါ်မှာအောင်မြင်မှုရအောင်အနိုင်ယူနိုင်အောင်မြတ်စွာဘုရားဆုံးမထားတဲ့သင်ပေးထားတဲ့ဏီလန်းလို့ဆိုရနော်အဲ့ဒါကိုပြောလို့ဝိဇယဝိဇယဆိုအောင်မြင်ခြင်းလို့အဓိပ္ပာယ်ရအနိုင်ရခြင်းလို့ဒီလိုလည်းအဓိပ္ပာယ်ရနော်ဒီသုတ်တံကဥရှင်တို့သောသောကတိတိမာပြည်စာမလို့ပြောတာအဲ့ဒီဏီလန်းဝတ္ထုကိုပြောနေရင်ဒီကထာလေးတွေကိုသင်ဖို့ဥရှင်တို့အချိန်ရှိမှာမဟုတ်နော်အဲ့ဒါကိုတော့ဦးဇင်းတို့ဟောထားတဲ့အတုပဘာဝနာဆိုတဲ့တရားထဲမှာပြန်ပြီးတော့လေ့လာကြည့်ရနော်တိတိမာပြည့်စုံမာရဲ့တော့တည်ဆုံးသွားတဲ့နောက်မှာဖြစ်ပေါ်လာတဲ့အနေအထားတွေကိုမြတ်စွာဘုရားကအဲ့ဒီယုတ်ကလပ်ကိုနော်သုံးရက်တိုင်တိုင်မပြုတ်ပြင်းမဲနဲ့ဒီတိုင်းပြစ်ထားခိုင်းပြီးတော့ပေါက်ပြန်ပျက်စီးနေတဲ့ယုတ်ကလပ်ကိုနော်အာလုံးအတုပရှုကြရမယ်လို့အမိန့်ရှိပြီးတော့သင်္ချိုင်းမှာ
ော်ယဟန်ပိသယဟမပိသတကပိသတကမပိသပိသ၄ပါးအလယ်မှာဒီသုတ်တံကိုမြတ်စွာဘုရားတကယ်ကိုခဏခဏတော့ဟောဟုတ်လားပထမဂါထာလေးကိုဦးဇင်းတို့စဖတ်နော်ပိသတို့လိုက်ဆိုကြအောင်နော်ရှရံဝါယတိဝံတိဋ္ဌံဤတိန်တော်ဥရဝတေယသမိတ်စီတိပတာရီတိဧတာကာယတဉ္စနာဒီဂါထာလေးကသက္ကာယတိတိကိုအရင်ခွာပြတဲ့ဂါထာလေးပဲစရံဝါသွားလဲသွားဤယတိထုံမတဘာတိဋ္ဌံဝါရက်လဲရက်ဤနိတုနောဝါထိုင်လဲထိုင်ဤဥဒထုံမတဘာတင်ယံဝါလျောင်းလဲလျောင်းဤသမိတ်ဇေတိထိုးထိုးအစစ်တို့ကိုကိုယ်လဲကိုယ်ဤပတာရီတိဆန်လဲဆန်တတ်ဤအေတာဤအမူအရာလုံးစုံသည်ကာယတကိုခန္ဓာဤအိဇနာလှုပ်ရှားမှုသာတည်းတဲ့အတိပဲပါဥပ္ပောတတဝါနော်အတ္တဆွေကြီးကြီးနဲ့ငါငါလုံနေတာငါငါသွားနေတာကိုစိုးကိုပိုင်အစွမ်းတတိရှိတယ်နော်ဒါငါပဲငါသွားခြင်းသွားမယ်မသွားအောင်လုပ်နေတာထိုင်အောင်လုပ်နေတာပြောနေတာဆိုနေတာငါရဲ့အစွမ်းပဲဒါငါပဲဆိုတဲ့အမြင်မျိုးကိုဖယ်ရှားခြင်းမြတ်စွာဘုရားတကယ်တမ်းကသွားနေတာရက်နေတာထိုင်နေတာလျောင်းနေတာကွေးနေတာဆန်နေတာနော်အမျိုးမျိုးဖြစ်ပေါ်နေတဲ့အမှုရာတွေဟာတကယ်တမ်းကတော့ဒီခန္ဓာကိုယ်ကြီးရဲ့တက်တက်လှုပ်ရှားမှုလေးတက်တက်ပဲတဲ့လှုပ်သွားတဲ့သဘောလေးပဲလို့ပြောတာငါမဟုတ်ဘူးပုဂ္ဂိုလ်တ attva မဟုတ်အဲ့ဒါကိုအောက်ကနော်ဆောင်းဘုကလေးနဲ့ဦးဇင်းတို့အပြည့်အလွားလေးပဲသွားရမှာဟုတ်လားအဆောင်ဘုတ်လေးကမာဟိုမင်းဝတ်စတော်ပြရေးသွားလို့ရက်လို့ထိုင်နေလို့အိတ်လို့စိတ်လို့တည်သွားခြင်းမီးဆိုရင်သွားခြင်းနဲ့စိတ်ကလေးပေါ်လာအဲ့ဒီသွားခြင်းနဲ့စိတ်ကလေးဖြစ်လာတဲ့အခါကျတော့ခန္ဓာကိုယ်တစ်ခုလုံးမှာတဲ့စိတ်တစားဝါရောဆိုတဲ့လေတက်တရားပြန့်နှံ့သွားအဲ့ဒီဝါရောတွေပြည့်သွားတဲ့အခါကျတော့အဲ့ဒီဝါရောရဲ့တွန်းအားနဲ့နော်စိတ်နဲ့ပေါက်ပြီးတော့အလုတ်လုတ်တာသွားတဲ့ရုပ်ကလေးပေါ်လာတဲ့သွားတဲ့အမူအရာလေးဖြစ်လာတဲ့ဒါပုဂ္ဂိုလ်တ attva တွေသွားတာမဟုတ်ဘူးနော်ရုပ်အစုဝေးကြီးနေရာရွေ့သွားတာပေါ့နော်ရုပ်အစုကြီးဘာဖြစ်တယ်နေရာရွေ့လှုပ်ရှားသွားဟုတ်လားအဲ့ဒါကိုရေးတာနော်သွားလို့ရက်လို့ထိုင်နေလို့အိတ်လို့စိတ်လို့သိစိတ်ကြောင့်ဖြစ်သောဓာဝရောနှံ့နှောကိုယ်ဝေးပြီဝါရောပြီသောရုပ်သစ်ပေါ်ရုပ်တော်သွားပြီပုဂ္ဂိုလ်မသွားငါမသွားရုပ်သွားဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မရက်ငါမရက်ရုပ်ရက်ဉာဏ်ဖြင့်ကြည်ဟုတ်ကဲ့ပါဆက်ရေးထားလိုက်ထိုင်အိတ်ကိုဆန့်ဆက်ဆိုတတ်ပါစေတဲ့ဘုန်းကြီးကအတူချုပ်ကိုအလွန်ကြိုက်တယ်ဟုတ်လားနော်တော့လိုရက်လိုတိုင်းလိုအိလိုစိဟုသည်စိတ်ကြောင့်ဖြစ်သောဓာဝါယောနှံ့တော့ကိုကြည်ဝါယောပြည့်သောယုတ်တ္တောယုတ်တ္တောသွားပြီဝါယောပြည့်သောယုတ်တ္တောယုတ်တ္တောသွားပြီအဲ့ဒီနောက်မှာပုဂ္ဂိုလ်မသွားငါမသွားယုတ်သွားဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မရက်ငါမရက်ယုတ်ရက်ဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မထိုင်ငါမထိုင်ယုတ်ထိုင်ဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မအိတ်ငါမအိတ်ယုတ်အိတ်ဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မကွေးငါမကွေးယုတ်ကွေးဉာဏ်ဖြင့်ကြည်ပုဂ္ဂိုလ်မဆန့်ငါမဆန့်ယုတ်ဆန့်ဉာဏ်ဖြင့်ကြည်ဆက်ဆိုရမစေဆိုတာအဲ့ဒါအပေါ်နီးမိပြီးဆိုလို့ပြောတာဟုတ်လားအဲ့တော့အဲ့ဒီကထာလေးရဲ့အဓိပ္ပာယ်သိပြီနော်ခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့အမှုရာတွေရပါလေပုဂ္ဂိုလ်တ attva သဘောတွေမဟုတ်ဘူးနော်တဘာဝအဆုအဝေးကြီးရဲ့လှုပ်ရှားမှုတက်တက်ဟုတ်လားပုဂ္ဂိုလ်တ attva အတ္တစီဝလိမ့်ပြသဘောဘာမှမပါတဲ့တက်တက်လှုပ်ရှားမှုပဲလို့နားလည်ရဟုတ်လားအဲ့ဆိုရင်နော်ရှင်ဝါယတိဝါဒိဋ္ဌံနိသိဏောဥဒဝါတေယံသမိစေတိပတာရေတိဧတာကာယတဣဇနာစရံဝါယတိဝါဒိဋ္ဌံနိသိဏောဥဒဝါတေယံသမိစေတိပတာရေတိဧတာကာယတဣဇနာဒုရုဆိုနော်စရံဝါယတိဝါဒိဋ္ဌံနိသိဏောဥဒဝါတေယံသမိစေတိပတာရေတိဧတာကာယတတိဇနာနော်ပါဠိလေးတစ်လုံးတစ်လုံးကဘယ်လိုအဓိပ္ပာယ်ရှိတယ်ဆိုတာအောက်ကစာလိုက်ကိုကြည့်ရင်မသိဘူးလားစရံဝါဆိုတော့တွားလဲတွားဤတဲ့တွားနေတယ်နော်ယတိဝါဒိဋ္ဌံယတိဆိုတာထုံမတပါနောက်ထပ်တစ်မျိုးပေါ့ဆိုတာဟုတ်လားဒိဋ္ဌယတိနော်တစ်လုံးချင်းအသေးစိတ်ဘုံမလို့ရှင်းပြကြည့်မရဘူးနော်အဲ့ဒါဒုတိယခါတက်ဆက်ပြီးတော့သွားကြအောင်အဋ္ဌိနာဟာရုတံယုတ်တော်တဇမန္တဝလီပနောသဝိယကာယောပဋိစ္ဆန္နောယထာဘူတနာတိတတိကာယောဤခန္ဓာကိုယ်တိအဋ္ဌိနာဟာရုတံယုတ်တော်အယုအကျော်တို့ဖြင့်ဖွင့်ရှက်အပ်၏တဇမန္တဝလီပနောအေတုအသားတို့ဖြင့်လိမ့်ကြံ၏ကာယောဤခန္ဓာကိုယ်ကိုသဝိယအေဘာတိဖုံးလွှမ်းသည်ဖြစ်၍အေဘာဖုံးလွှမ်းသည်ဖြစ်၍ယထာဘူတံဟုတ်မှန်တည်တိုင်းနတိတ်တတိမမြင်ကြရချင်ခန္ဓာကိုယ်ကြီးရတိဆောက်ထားဖို့ပေါ့အချိန်ကကြာကြာစပြောအယိုးရအကျော်ရနဲ့ပြောထားဖွှက်ရထားတယ်တဲ့
အရေးသူရဲ့အသားရဲ့လိမ့်ကြံထားတယ်တဲ့အပေါ်ကအရေးပြားပါပါလေးအုပ်ထားလိုက်တယ်အဲ့ဒါလိုလဲအုပ်ထားလိုက်ရောအမှန်ကန်ပါမှမမြင်ရတော့ဘူးတဲ့ဖုံးလွှမ်းသွားတယ်နော်ညံကဟုတ်လားအင်္ဂလုံးစောက်ပြီဆိုလို့ရှိရင်တိုင်ထုံမယ်နော်ထုတ်ရောက်တိုင်များပြေးမယ်ဒါမှမလုပ်ထားတော့အမှားကန်ကြီးအရင်စောက်လိုက်တာဟုတ်လားပြီးမှအမုံမိုးမယ်ပေးရအကာလေးတွေကာမယ်ကုန်လုံးအကျန်တယ်လေးပြီးပြီဆိုတော့ဘာလို့လဲဆေးတုပ်နော်အဲ့လိုပဲခန္ဓာအိမ်မှာလည်းပဲအယိုးရဲ့အကျိုးရဲ့အယိုးတွေကိုအကျိုးတွေနဲ့ဖွဲ့ရှစ်ပြီးတော့အရင်မလုပ်ထားတော့အမာခံတိဆောက်ပြီးရင်ဘာလို့အသားရဲ့အရည်တူရဲ့နဲ့လိမ့်ကြံထားလိုက်မိုးလိုက်တယ်ကာလိုက်တယ်ပေါ့ပြီးတော့မှအရည်ပါးလေးနဲ့မလုပ်ထားဘူးဆေးတုပ်တယ်လို့ပုံလွှမ်းထားတယ်အဲ့ဒါကြည့်လိုက်တော့ဘေးကတိုက်ကလေးကအစင်းကလေးအဝါလေးအပြားလေးပြောတာပေါ့နော်တကယ်ကတော့ဘာလဲတော့တန်လေးကွန်ကရစ်တွေနဲ့ဆောက်ထားဟုတ်လားအဲ့လိုပဲခန္ဓာ80ဆောက်ထားပုံကမြတ်စွာဘုရားကအကျဉ်းမြင်းလေးအရင်စပြီးတော့ပုံဖော်ပြနော်အယိုးအကျောနဲ့ဖွဲ့ရှက်ပြီးတော့ရေတူနဲ့အသားနဲ့လိမ့်ကြံပြီးတော့အရေပန်းနဲ့ပုတ်ပြီးတော့တိဆောက်ထားလိုက်တာဒီခန္ဓာကိုယ်ရဲ့အကြောင်းကိုအမှန်ကန်မမြင်ရတော့ဘူးတဲ့ဟုတ်လားပါဠိဖုံးထားတာကိုအရှင်တို့မဖောက်နိုင်တာလို့အရေပြားပါပါလေးဖုံးထားတာကိုညာကမဖောက်နိုင်တာဟုတ်လားအဲ့ဒီအရေပါးရဲ့အောက်မှာမတင်တဲ့တော့မတန့်ရှင်းတော့မစင်ကြယ်တော့အရာတွေတောက်လျှောက်တန်းပြီးတော့တွေ့ရတော့တာပဲမဟုတ်လားစိတ်ကအဲ့ဒီထိရောက်အောင်သွားနိုင်လားမသွားနိုင်ဘူးနော်အရေးပါအမြင်ကနောက်ထပ်ပါးတွေဘာယောင်နေညာယောင်တွေထပ်ပြီးတော့တင်ထားလိုက်သေးတယ်ဆိုတော့မျက်စိကလေတလေးလေသွားတာပေါ့ဟုတ်လားအဲ့ဒါကိုပြောရအောင်နော်လိုက်ပြီးတော့ရှုံးမယ်နော်အဋ္ဌိနာဟာရုတန်ယုတ်တော်တဇမန္တဝလီပနောသဝိယာကာယောပဋိစ္ဆန်နောจิตตาวุฑันนาติตติอัตถินาหารุตันยุตโตตสมันตาวะติปะโนสวิยากายောปฏิสันโนจิตตาวุฑันนาติตติดูดูโซเนาะอัตถินาหารุตันยุตโตตสมันตาวะติปะโนสวิยากายောปฏิสันโนသစ္စာဘုရားနာတိဟုတ်နော်အတော့ဦးဇင်းတို့ခန္ဓာကိုယ်ကြီးရဲ့အကျန်တယ်ဒီဆောက်ထားပုံဖော်ပြပြီးတဲ့နာမပြည့်စွာဘုရားကဒီခန္ဓာကိုယ်ကြီးထဲမှာဘာတွေရှိနေလဲဆိုတာကိုစတင်ပြီးတော့ပြောအန္တဘူရောဥတ္တရဘူရောယကနာပေလတဝတ္တိနောဟရိယတပပ္ပတတဝကတပိယကတသံအယံကာယောဤခန္ဓာကိုယ်သည်အန္တဘူရောဥဖြင့်ပြည့်ဤဥတ္တရဘူရောအစာသဖြင့်ပြည့်ဤရှိကနာပိလတအသေးဖြင့်ပူတော်ပြည့်ဤဝတ္တိနောခြင်းငယ်ဖြင့်ပူတော်ပြည့်ဤဟရိယတနှလုံးဖြင့်ပူတော်ပြည့်ဤပပ္ပတတအဆုတ်ဖြင့်ပူတော်ပြည့်ဤဝကတအညွတ်နှခုဖြင့်ညို့ဆိုတဲ့ကြောက်ကတ်ကိုပြောပူတော်ပြည့်ဤပိယကတသာအဖျင်းဖြင့်လေးပူတော်ပြည့်ဤတဲ့နော်ဒီဝမ်းပိုက်ပိုင်းမှာရှိတဲ့အရာတွေကိုအရင်စပြီးတော့ယေရှုဘုရားဟောထားတာဟုတ်လားအန္တပူရောတဲ့ခန္ဓာကိုယ်ထဲမှာဘာတွေနဲ့ပြည်နေတာလို့ဥတွေနဲ့ပြည်နေနော်ဦးဇင်းတို့စားတော့ထည့်ထားတဲ့နော်အစာအာဟာရတွေကိုထည့်ဖို့အစာအိမ်ကြီးရှိမြင်ကြည့်ပါနော်ခန္ဓာကိုယ်ကြီးထဲမှာဓာတ်တွေရှိတယ်လို့သိရတာနဲ့မသိဘဲနေရတာနဲ့စိတ်အခြေအနေကလုံးဝမတူဘူးအဲ့ဒါကိုမြင်စေချင်တာဟုတ်လားခန္ဓာကိုယ်ထဲမှာဓာတ်တွေရှိတယ်လို့သိနေရတာနဲ့သိမနေရတာစိတ်အခြေအနေမတူဘူးဟုတ်လားမြတ်စွာဘုရားဘယ်လောက်ထိတော်ဟောတော့ဦးဇင်းခဏခဏပြောပါတယ်အမတန်တေဘိခဝေပရိပုံစံတိရေကာယကတတရေပရိပုံစံတိကာယကတတရေကိုသုံးဆောင်ရသောသူသည်နိဗ္ဗာန်ချမ်းသာကိုသုံးဆောင်ရသည်မည်၏လို့အဲ့လိုဟောတာအခုအဲ့ဒါကာယကတတရေကိုသုံးဆောင်ကြည့်နေတာခန္ဓာကိုယ်ရဲ့အစုအဝေးကြီးခန္ဓာကိုယ်ရဲ့အစိတ်အပိုင်းတွေကိုအမှန်ကန်ဒါကြီးရပါကြီးဒါကြီးရပါကြီးလို့တစသည်ဖြည့်ရဲပြီးတော့ညံနဲ့ဖြည့်ရဲပြီးတော့မလုပ်နေလို့ကြည့်နေတာကျို့တော့အပေါင်းစုကြီးကိုပဲလုံးချတယ်ညံကဟုတ်လားအပေါင်းစုကြီးကိုပဲလုံးပြီးတော့မြင်နေတာအခုကပါတော့ခွေးချင်းစိတ်ပြပြီးတော့တခုချင်းစီကိုကြည်လာဟုတ်လားတခုချင်းစီကိုကြည်ရနော်ဟောကားတစ်စင်းကိုဒီတိုင်းကြည်လိုက်ရင်တော့ဘာမော်ဒယ်လေးဘာရောင်လေးဟုတ်လားချက်လွန်လားဒါမှမဟုတ်ဘင်လားဒါကားကိုအမျိုးမျိုးပြောကြတာအဲ့ဒါကိုဘာလို့မလို့ဘိန်းတစ်ချာဘော်ဒီတစ်ချာအင်ဂျင်တစ်ချာအကုန်လုံးဖြည့်ရဲပြီးတော့ကြည်လိုက်တဲ့အခါကျတော့ကားဆိုတဲ့နာမည်တော့မဖြစ်တော့ကြောက်သွားဟုတ်လားအဲ့တော့အစွဲလမ်းကမဖြစ်သွားမလို့နေတော့စိတ်ကလွတ်လပ်မှုရှိတယ်ငြိမ်းချမ်းမှုရှိတယ်မြင့်မြတ်မှုရှိတယ်နော်ဒါကြောင့်ကိုယ်ခန္ဓာကိုယ်ထဲမှာဓာတ်တွေရှိတယ်ဆိုတာကိုသိနေရတာအလွန်တရာမှမြင့်မြတ်လွန်းလို့ငြိမ်းချမ်းလွန်းလို့မြတ်စွာဘုရားနိဗ္ဗာန်ကိုသုံးဆောင်ရတာ ਨੇ အတူတူပဲလို့တော့ဟောတာဟုတ်လား
ကိုဝမ်းပိုက်ထဲမှာဒီဥတွေရှိနေတယ်လို့တိနေတာနဲ့တိမနေတာဒူးကိုမတူအဲ့ဒါကိုကိုယ်ကိုယ်တိုင်နားလည်ရမယ်ဟုတ်လားဝမ်းပိုက်ထဲမှာဥတွေရှိတယ်ဆိုတော့အမှတ်ရဖို့လိုတယ်တိဖို့လိုတယ်နော်အယံကာယောဧခန္ဓာကိုတိအန္တဘူရောဘာလဲဥဖြင့်ပြီးဤပြီးတော့ဘာလဲတော့ဥဒရဘူရောအစာသည်ဖြင့်ပြီးဤတဲ့နော်ဥဆိုတာလေးကိုလည်းနည်းနည်းမြင်အောင်လို့ပြောဦးမှာဟုတ်လားအစာတဲ့အစာတဲ့အိနဲ့တစ်ဆက်တည်းဥသိင်းဆိုတာကြီးက20တွန်းလောက်တွန့်ပြီးတော့ဒီဝမ်းပိုက်ထဲမှာဖွေးခောက်ပြီးတော့မလုပ်နေတော့တီးရှိနေတယ်။မွေးတကောင်ကိုတဲ့ခေါင်းဖြတ်ပြီးတော့အေးကွန်ဆုတ်ပြီးတော့သွေးချင်းထဲမှာခွေချထားတယ်လို့ပဲလို့စာတဲ့ကအဲ့လိုလေးပုံဖော်တယ်။ဟုတ်လား။အဲ့ဒီဥသိင်းနဲ့တစ်ဆက်တည်းမှာအစာဟောင်းအိင်းလို့ဆိုတဲ့ဥမာကြီးမရှိဘူးလား။ရှိတယ်။အပေါ်ထောင်းတက်သွားတယ်။နော်ဥသိင်းလေးနဲ့ဆက်တဲ့နေရာမှာဥရှင်တို့ဥတက်ကလေးရှိတယ်ဟုတ်လား။အဲ့တော့ပေါ်ထောင်းတက်သွားပြီးတော့ပေါ်ပိုင်းရောက်မှကန့်လန့်ပြတ်သွားပြီးတော့မှဟိုဘဘေးကနေအောက်ပြန်ဆင်းသွားပြီးတော့စအိုမှရှုံးသွားတယ်။ဥရဲ့တီလေးပုံကလေးဟုတ်လား။အန်တံဘူတော့ဥဖြင့်ပြီးအီးဆိုရင်အဲ့ဒီလိုလေးမြင်တဲ့ရပြီးတော့မှတော့ဥတရဘူတော့တဲ့အစာသည်ဖြင့်ပြီးအီးတဲ့နော်တမင်မကန်များထဲမှာနေတော့ကတော့အစာအစာလေးတွေကနှစ်သက်စရာမျက်နှိုးစရာအပြည့်ပဲဟုတ်လား။အယောင်လေးတော့မှကောင်းမှလှမှစားခြင်းဟုတ်လား။ဘိုက်ထဲရောက်သွားပြီးဆိုတော့ဘလို့ဖြစ်သွား။ခွင့်ရံပတ်လေးကိုဖြစ်သွားပါတော့နော်။စိတ်ထဲမှာတွေးကြည့်တာနဲ့တော့မလုပ်တော့ပြုတ်တက်လာတယ်။ဟောကူပဲမြင်မြနုံနုံမျိုးချခဲ့တဲ့ကိစ္စကိုဘယ်လိုလုပ်ပြီးတော့ယွန်သွားတော့စဉ်းစားလို့မရဘူးနော်။အဲ့ဒီအစာတိတိတိပိုက်ထဲမှာမရှိဘူးလား။ရှိ။ပြီးတော့ဘာလဲတော့ယကနပေလတ္တအသေးဖြင့်ပြည်နေတယ်။ဝတ္တိနောဆိုတော့ဘာပြောတာလဲ။ကျင်ငယ်နဲ့ပြည်နေတယ်။နောက်ရှိရင်လည်းမရှိတဲ့အပြည့်ရှိနေတယ်ဟုတ်လား။ပြီးတော့ဘာလဲတော့ဟရိယတ္တနှလုံးနော်အဲ့ဒါနဲ့လည်းပြည်နေပပ္ပတ္တဆိုအဆုတ်အရင်ကောင်းမင်းမှာရှိတဲ့အရေးကြီးတဲ့ရှင်သန်ရေးအတွက်ဒလဆက်ရုံးကန်နေတဲ့ကွဋ္ဌာသကြီးနှစ်ခုဟုတ်လားအရေးပါလုံးလို့နည်းနည်းလေးမှအထီးကိမ့်မခံနိုင်လို့သူ့ကိုမလုပ်ထားဘူးနန်ယိုကြီးနဲ့ကိုေးပြီးတော့ကာထားနော်နှလုံးနဲ့အဆုတ်နဲ့အလုံးအရေးပါတဲ့ပစ္စည်းကြီးနှစ်ခုဟုတ်လားအဲ့ဒါကြီးဒီဘက်ထဲမှာရှိမနေဘူးလားရှိနေတယ်နော်အဲ့ဒါကိုမြင်တာနဲ့မမြင်တာနဲ့မတူဘူးဆိုတာလေးကိုပဲဦးသိန်းကသဘောပေါက်သိချင်တာပါဟုတ်လားပြီးတော့ပြောလို့ဝက္ကတအညွန့်နှစ်ခုတွေနော်ကြောက်ကလေးနှလုံးကိုပြောတယ်ပြေကတော့အဖြင်းဆိုတာကဦးဇင်းတို့တေးရွက်ဆိုတဲ့ဘေးဆိုတာကိုပြောတာ။နော်အစာရင်ရဲ့ဘေးနာအထက်နာလေးမှာအဲ့ဒီတေးရွက်ဆိုတာရှိနော်။ဒါကြောင့်ဒီဦးဇင်းတို့တတိယကာထာလေးဝိဇယတုတ်တန်ရဲ့တတိယကာထာလေးကခန္ဓာထဲမှာထင်ရှားရှိနေတဲ့ထင်ရှားတဲ့ကုဋ္ဌာသကြီးတွေကိုအရင်ပြောပြတယ်နော်။အဲ့ဒါကိုလိုက်ဆိုရအောင်။အန္တပူရောဥတ္တရပူရောယကနပိလတ္တဝတ္တိနောအရိယတပ္ပဖာတတအရိယတပ္ပဖာတတဝကတပိယကတသာအရိယတပိယကတသာအန္တပူရောဥတ္တရပူရောအန္တပူရောဥတ္တရပူရောယကနပိလတဝတ္တိနောအရိယတပိယကတသာအရိယတပ္ပဖာတတအရိယတပ္ပဖာတတဝကတပိယကတသာအရိယတပိယကတသာအဲဒီလိုဆိုကြည့်မယ်အန္တပူရောဥတ္တရပူရောယကနပိလတဝတ္တိနောဟရိယတပ္ပတတဝကတပိယကတသာဟုတ်ပြီနော်အဲ့လိုဆိုဦးဇင်းတို့၄ခုမြောက်ပါတယ်ဆက်သွားသင်္ကနိကာယခေလတတေရတသမေရတသလောဟိတတလတိကာယပိတတသဝတာယသခန္ဓာကိုယ်ထဲမှာပထဝီတက်လွန်ခဲ့တဲ့အထက်ကုဋ္ဌာတတွေကိုကြောပြီးတဲ့နောက်မှာမြတ်စွာဘုရားကအဘောတက်လွန်ခဲ့တဲ့အရေးကုဋ္ဌာတတွေကိုစပြီးတော့ပြောဒီကထာလေးကအယံကာယောဤခန္ဓာကိုယ်တည်တင်ကတိကာယနှစ်အစုဖြင့်ပူရောပြည်ဤခေလတ္တတွေဖြင့်ပူရောပြည်ဤတေရတ္တသချွေးဖြင့်လည်းပူရောပြည်ဤမေရတ္တသအစီခဲဖြင့်လည်းပူရောပြည်ဤလောဟိတ္တသသွေးဖြင့်ပူရောပြည်ဤလတိကာယအစေးဖြင့်ပူရောပြည်ဤပိဋ္တတ္တသတီးကြီးဖြင့်လည်းပူရောပြည်ဤဝတာယသစီကြီးဖြင့်လည်းပူရောပြည်ဤတဲ့ပထမပြောလိုက်တာကတင်ကတိကာယနှစ်အစုနှစ်ရည်နှစ်စည်းအညစ်အကြေးရှိမနေဘူးလားရှိခေလဆိုတာမှာတတွေးဒါကတော့မြင်ဘူးနေတဲ့ခဏခဏမြင်နေရတဲ့ယင်ဒီဝိဒါကောဋ္ဌာတဟုတ်လားတေတ္တသဆိုတာမှာချွေရွှဲဟုတ်လားပြီးတော့မေတ္တအရှိခေးတဲ့ဒါကဝရလူတွေမှာတင်းတင်းရှားရှားရှိဘိုက်ခေါက်ကြီးတွေဓာတ်နဲ့တီးခြင်းအဲ့ဒါအဝါခေးကြီးတွေ့ရတယ်ဟုတ်လားအရှိခေးတွေနော်ပြီးတော့လောဟိတ္တတကူလုံးမှာနှံ့ပြန့်ပြီးတော့လှုပ်ရှားသွားလာနေတဲ့သွေးသွေးသွေးဟုတ်လားသွေးကိုမြင်အောင်ကြည့်နော်သွေးအစုအဝေးကြီးပဲတကူလုံးဟုတ်လားလတိကာယအစေးတဲ့အစေးဆိုတာကဦးဇင်းတို့အယုအစ်စ်ကလေးတွေတစ်ခုနဲ့တစ်ခုကြားမှာနော်
ရှိနေတဲ့အစေးဆိုတာဦးဇင်းတို့ကဥမာပေးရရင်တော့အင်ဂျင်ဝိုင်းသဘောမျိုးနော်ကိုွေးလို့ရှစ်လို့အစင်ပြေချုံးွက်ရအောင်အစေးလေးတွေရှိအဲ့ဒီအစေးလေးတွေခြောက်တယ်ဆိုလို့ရှိရင်အစစ်တရားကြိုက်တယ်နားတယ်ဘာဖြစ်တယ်ညာဖြစ်တယ်ဖြစ်လာဟုတ်လားပိဋကတ်ဆိုတာတီးကြီးတီးကြီးဆိုတာကအိမ်နဲ့ဖွဲ့ထားတဲ့ဗဒ္ဒတီးကြီးရှိတယ်သွေးထဲမှာပြန့်ပြီးတော့နှက်နေတဲ့အပ္ပဒ္ဒတီးကြီးဆိုတာရှိတယ်အသေးရအောင်မှာတိကျိအိတ်လေးရှိတယ်အဲ့ဒီတိကျိအိတ်ထဲမှာတိကျိအရေဓာတ်တွေရှိတယ်ဟုတ်လားတကူလုံးမှာသွေးထဲမှာပြန့်နေတဲ့တိကျိလည်းရှိတခါတလေပါဇက်ထဲမှာခပ်တက်တက်နဲ့ထွက်လာတယ်အဲ့ဒါတိကျိဓာတ်တွေပြီးတော့အဲ့ဒီနောက်ပိုင်းမှာအဲ့ဒီကာထာထဲမှာပါလိမ့်မှာဟုတ်လားတိကျိပြက်သွားတယ်ဆိုရင်မဖြစ်တဲ့ခေါင်းတချို့ယူတာရှိရင်တော့သွေးထဲမှာတိကျိပျက်စီးသွားပြီးတော့ဘာလို့ဝတာယဆာစီကြီးတဲ့စီကြီးဆိုတာဦးဇင်းတို့နှဖူးတောင်ဇွန်လေးတွေပခုံးတောင်ဇွန်လေးတွေနှာခေါင်းထိပ်ရှားလေးတွေအဲ့ဒီမှာဝင်းနေတဲ့တရားလေးတွေပေါ့လား CG လို့ခေါ်တယ်ခန္ဓာကိုယ်မှာเนาะရှိနေတဲ့ဖြစ်နေတဲ့ရေဓာတ်လွန်ကဲတဲ့ကွဋ္ဌတာလေးတွေကိုမြတ်စွာဘုရားပြောပြတယ်เนาะအဲ့ဒါဦးဇင်းတို့လိုက်ရှုကြည့်เนาะသင်္ကနိကာယခေလတ္တသင်္ကနိကာယခေလတ္တတိရတ္တသမေရတ္တသတိရတ္တသမေရတ္တသလောဟိတ္တလတိကာယလောဟိတ္တလတိကာယဣတ္တသဝတာယသသင်္ကနိကာယခေလတ္တသင်္ကနိကာယခေလတ္တတိရတ္တသမေရတ္တသေရတ္တသမေရတ္တသလောဟိတ္တလတိကာယလောဟိတ္တလတိကာယပိဋကတ္တသဝတာယသေရတ္တသဝတာယသအဲ့ဒီမှာတာကြီးလေးတွေတွေ့မှာနော်တာချူယိုတာမှုပဲနဲ့နော်ရေးချာလည်းမှုပဲနဲ့တာကြီးလေးတွေတွေ့မှာအဲ့ဒါကိုတာနှလုံးဆင့်ထားတယ်လို့ခေါ်တယ်ဟုတ်လားဒါကြောင့်မို့ခေလတ္တခေလတ္တကိုတာနှလုံးဆင့်ထားတော့လာအတ္တတံပေါက်တော့ခေလတ္တဖတ်တေဓတ္တမေဓတ္တဟုတ်လားတနှလုံးရှင်းထားလို့တေဓတ္တလို့မဟုတ်ဘူးတေဓတ္တမေဓတ္တဟုတ်လားပိဋတ္တနော်တာကြီးရှင်းထားရင်သူ့ရှေ့ကအလုံးကအတ္တတံထွက်ပေးရတယ်နော်ဒါလေးတွေကိုလေ့လာရအောင်ဟုတ်လား gain အလုံးတူတူဆိုကြမယ်သင်္ကနိကာယတေဓတ္တတေဓတ္တသမေဓတ္တသလောဟိတ္တလတိကာယပိဋကတ္သဝတာယသဟုတ်ပြီနော်အဲ့လိုရှင်ဦးဇင်းတို့နံပါတ်5ကာထာကိုသွားမယ်နော်နံပါတ်5ကာထာတည်းရမြတ်စွာဘုရားပြောထားပုံလေးရိုးရိုးလေးနဲ့ထိနော်ဒီခန္ဓာကိုယ်မှာဘလို့အရာတရားဘလို့ထွက်နေတယ်ဆိုတာလေးကိုစပြီးတော့ပြောတယ်အထထုံမတပါအထတနဝဟိသောတိအတုစီတဝတိတပ္ပဒာအခိမအခိကုတာကောကန္နမကနကုတာကောတဲ့သူကတော့ပြောရတာတွေပါတယ်မြန်မြန်ပြီးအထထုံမတပါအတ္တကာယတဤခန္ဓာကိုယ်ဤနဝဟိသောတိဤကိုဘောဒွါရမတပ္ပဒအခခသိန်းသောကာလ၌အတုစီမစင်မကျေယွံပွေရာအရှုသည်တဝတိတားစီမယယူစီကြ၏အခိမမျက်စီနှစ်ဖက်မှအခိကုတာကိုမျက်မှုမျက်ခြေအညစ်အကြေးသည်တဝတိယူစီထွက်၏ကန္နမနားနှစ်ဖက်မှကန္နကုတာကိုနဘာနှခြေအညစ်အကြေးသည်တဝတိထွက်ကြ၏တဲ့စာလေးတွေကြားနေတာရှိရနော်နဘာနားခြေနာဖာချီလို့ဖြစ်နေဟုတ်လားနဖာနာချီအညစ်အကြေးတွေတဝတိထွက်ကြရင်အဲ့တော့ဒီနေရာမှာဦးဇင်းတို့ဒီကထာကဘာမှသိပြီးတော့ရှင်းပြကြရမလို့တော့လွယ်ကူတယ်နော်ခန္ဓာကိုယ်ပေါ်မှာထင်ရှားတဲ့အပေါက်ကြီးကိုပေါက်ရှိဟုတ်လားအဲ့ဒါကိုအထက်တနဝဟိသောတိဟိကိုပေါက်တော်တာအမာဝနေပြီးတော့ယူကြနေတယ်တဲ့ဘာလို့လဲဆိုတော့အတုရှိတဝတိတပ္ပဒါမစင်ကြေတာလေတဲ့အဲ့ဒါဘယ်ချိန်လို့ဆိုတော့တပ္ပဒါအမြဲတမ်းတဲ့ဘယ်ချိန်မှမယူဘူးဆိုတာမရှိဘူးเนาะကိုကမသိလို့လားဟုတ်လားအဲ့ဒါကိုထင်ရှားရှားမြတ်စွာဘုရားဘလို့ပြောတော့အခိမအခိကုတာကောမျက်လုံးလေးနှလုံးကလည်းမျက်ဝမျက်ခြေအည်ကြီးထွက်နေတယ်ကန္နမကန္နကုတာကောနှာခေါင်းပေါက်လေးတစ်ခုကလည်းထွက်နေတယ်ဟောနားပေါက်လေးတစ်ခုကလည်းထွက်နေတယ်လို့ပြောတာကျန်တဲ့ဦးဇင်းတို့အညစ်အကြေးတွေကိုကြာတော့ဒီမှာပြောမထားဘူးဟုတ်လားဒါကြောင့်ဒီကထာလေးကိုလိုက်ပြီးတော့ဆိုရသူကတော့အလွယ်ဆုံးကထာလေးလို့ဆိုရအထတနဝဟိသောတိဟိအတုစီတဝတိတပ္ပဒါအတုစီတဝတိတပ္ပဒါအခိမအခိကုထကောအခိမအခိကုထကောကန္နမကန္နကုထကောကန္နမကန္နကုထကောကန္နမလို့ဖတ်တာလေမဟထိုးလေးပါတယ်အဲ့ဒါဟထိုးဆိုတာတကယ်တမ်းကဟပဲမနဲ့ဟနဲ့ကိုဆင့်ထားတာတဲ့ဒါကြောင့်မို့လို့ကန္နမလို့နကနောက်ပါဟနဲ့မနဲ့ဆင့်ထားလို့အတ္တတန်လေးထွက်လိုက်ပါဘုရားအခိမဆိုတာလည်းကြည့်လေဟုတ်လားမနဲ့ဟာနဲ့ဆင့်ထားလို့အခိမာလို့တကယ်တမ်းကရေးထားတယ်အဲ့ဒါကိုအခိမာလို့ဖတ်တယ်တဲ့ဘုဒ္ဓတာပြောပြတယ်နော်အဲ့ဒါလိုက်ဆိုကြမယ်အထတနဝဟိသောတိဟိအထတနဝဟိသောတိဟိအတုစီတဝတိတပ္ပနာအတုစီတဝတိတပ္ပ
အခိမအခိကုထကောကန္နမကန္နကုထကောကန္နမကန္နကုထကောကန္တုလူဆိုမယ်အထသနဝဟိဟောတိအတုရှိတဝတိတပ္ပယအခိမအခိကုထကောကန္နမကန္နကုထကောဟုတ်ပြီနော်အဲ့လိုရှင်နံပါတ်6ကိုသွားမယ်နော်ဒီကထာလေးကမြတ်စွာဘုရားပြောထားတာဒီတစ်မျိုးလေးစေဝန်သားတွေအကောင်သင်္ကတိကာသနာတတမုခိဏဝမတိကရာပိဋ္ဌံသင်္မေသဝမတိကာယမတိရဇန္တိကာသင်္ကတိကာယနှစ်ရည်နှစ်ချင်းအညစ်အကြေးသည်ဧကရာတခတယံနာတတနှစ်ခေါင်းမှတဝတိထွက်၏ဧကရာတခတယံမုခိဏခံဝဲမှဝမတိပြုတ်အံထွက်၏ပိဋ္ဌံသတိကြည်သည်၎င်းသင်္မေသတလိသည်၎င်းဧကရာတခတယံမုခိဏခံဝဲမှဝမတိပြုတ်အံထွက်၏ကာယမတဘောလုံးမှတေရဇန္တိကာချွေးစားအေးလောမြူအညစ်ကြီးတွေတပ်ပရာအခခသိကာလနဲ့တဝတိထွက်ဤတဲ့အဲ့တော့ဦးဇင်းတို့ဒီနှက်ရည်တွေကနှာခေါင်းကရည်ထွက်တယ်လို့မထင်နေတဲ့တခါတည်းရနှာခေါင်းကထွက်တယ်ဒါပေမဲ့တခါတည်းရဘယ်ကထွက်လဲပါဇက်ကနေထွက်တယ်တဲ့အဲ့ဒါကိုပြောတာနော်ယွန်းနေယွန်းနေဆိုတဲ့အရာတွေကဘယ်တည်းရပဲထွက်တယ်ဒီပါဇက်တည်းရပဲထွက်တယ်ဟုတ်လားသင်္ကတိကာယနှက်ရည်နှက်ချင်းအညစ်ကြီးတွေဧကရာတခါတည်းရနာတတော်နှာခေါင်းမှတဝတိထွက်ဧကရာတခါတည်းရမုခိဏခရမဝမတိထွက်တယ်နောက်တစ်ခါပါပြောတယ်ပိဋ္ဌင်္စသီးကြည်တိ၎င်းသေမင်္စတလိတိ၎င်းဧကရာတခတေယံမုခေနခရွဲမှထွက်တယ်ဟုတ်တယ်တခါတလေတလိတိထွက်လာတာရှိတယ်တခါတလေခါတသက်တွေထွက်လာတာအဲ့ဒါသီးကြည်တွေရောပြီးတော့ပါလာလို့ဟုတ်လားခရွဲနဲ့ထွက်တယ်တဲ့ပြီးတော့ပါဆက်ပြောတယ်တကူလုံးကနေပြီးတော့ချွေတွေစားတွေစားတတ်တယ်အငန်တတ်တယ်အရေပြားလေးတွေအဲ့ဒါလေးတွေကလည်းပဲအမှုံလေးတွေဖြစ်ပြီးတော့အမြဲတမ်းထွက်တယ်မြူတွေအညစ်အကြေးလေးတွေမျက်စိနဲ့မမြင်လိုက်တော့တင်းငယ်နဲ့အမုံမွားလေးတွေခန္ဓာကိုယ်ကဘာဖြစ်နေတော့ထွက်နေတယ်အဲ့ဒါဒီလိုလုံးဝထွက်နေတယ်လို့ပြောတယ်နော်အဲ့တော့ဦးဇင်းတို့ပေးတဲ့ဘောင်တရဘောင်တို့ခန္ဓာကိုယ်ရဲ့တဘာဝကိုစနစ်တကျဟောတာဒါဒီသုတ္တံအလွန်ထင်ရှားတယ်ဟုတ်လားအဲ့ဒါလိုက်ပြီးတော့ဆိုရအောင်နော်တင်ကနိကာသနာတတော်ဘုခေနဝမတိကတာဘုခေနဝမတိကတာဣဒံတေနိသဝမတိအာယမတိရဇန္တိကအာယမတိရဇန္တိကသင်္ကတိကာသနာတတောသင်္ကတိကာသနာတတောဒုက္ခိနဝမတိကတာဒုက္ခိနဝမတိကတာပိဋ္ဌံတိမေသဝမတိပိဋ္ဌံတိမေသဝမတိအာယမတိရဇန္တိကအာယမတိရဇန္တိကဘဝမှာမြတ်စွာဘုရားဟောထားတဲ့နော်မူရင်းစကလုံးတွေကိုအ ਨੇ ဆုံးတော့ရွတ်ဖတ်ပူဇော်ဖို့သွားတာပေါ့နော်အဲ့ဒါရှင်းနေဆရာကောင်းလေလို့ဆိုနိုင်ဘူးလားနော်ကိုဖတ်တတ်တာမဖတ်တတ်တာတစ်ချိန်ကြာရင်တော့စူးစမ်းရင်တော့ဖတ်တတ်ဖို့လိုရှိပါဘူးဗမာအခေယံနဲ့ရေးထားတာဟုတ်လားဒါကိုတကယ်သာရခြင်းနဲ့စိတ်ရှိရင်ရနိုင်ပါတယ်ဟုတ်လားအဲ့တော့အားလုံးလိုက်ပြီးတော့အတူတူဆိုမယ်ဘုံဘုံနဲ့အတူတူဆိုမယ်နော်အိခါတာလေးသင်္ကတိကာသနာတောဘုခေနဝမတိကတာဣဒံတေကေသဝမတိကာယမတိရသတိကာဟုတ်နော်သူလည်းပဲနားမလည်ကြမရှိဘူးเนาะလွယ်ဟုတ်လားနောက်ကာထာလေးရတဲ့လွယ်ပါတယ်အထတသုတိတံတိတံမတ္တလုံကတ္တပုရိတံသူဘတော်နဲ့မညတိပါတော်ဝိဇာယပုရိခတော်အထထုမတဘအတ္တကာယတဤခန္ဓာကိုဤသုတိတံအခေါင်းရှိသောတိတံဥကောင်းတိမတ္တလုံကတ္တအုံနောက်ချင်းပုရိတံဖြစ်၏ဘာလို့လူမိုက်သည်ထိုမစင်ကျေသောကိုကိုဝိဇာယမတိမှုဖြင့်ပုရိခတော်ပြိပင်အပ်သောကြောင့်သူဘတော်တင့်တယ်ဤဟု၍မညတိမှတ်ထင်၏တက္ကမတို့ဦးဇင်းတို့ဒီခန္ဓာကိုယ်မှာအမျက်ဆုံးအင်္ဂါအစိတ်အပိုင်းတွေနဲ့တမျက်တလို့ထားတာဘာလဲလို့မြင်ရင်ခေါင်းပဲဟုတ်တယ်မဟုတ်လားကျန်တဲ့နေရာကိုအစင်းတို့ခြေထောက်နဲ့ထိရင်သိပ်ပြီးတော့စိတ်ထဲမှာခံမြင်မှုမရှိပြီမလို့ခေါင်းမြန်ခြေထောက်နဲ့လာထိမှဆိုလို့လို့ခေါင်းခြေထောက်နဲ့ထိမှဆိုတော့အပြင်းထန်ပေါက်ကွဲမှာနော်ငါခေါင်းလာထိရမလားဆိုတော့ဟုတ်လားအဲ့ဒီခေါင်းကိုဘယ်လိုပြောတာတော့သူတည်တဲ့အခေါင်းရှိတော့တဲ့နော်ခေါင်းကိုဘယ်လိုပြောတော့အကောင်းရှိတော်တဲ့အကောင်းကြီးတဲ့ပေါက်တယ်အများကြီးရှိနေတယ်အဲ့ဒီကောင်းမှာဗာနဲ့ပြင်းအုံနောက်ချင်းပြည်တယ်မတ္တလုံကတ္တအုံနောက်ချင်းပြည်တယ်ခေါင်းကိုအပေါက်ရှိတော်အကောင်းရှိတော်လို့ပြောတာလေးကိုတမန်ငါရှန်ငါတော့နားမထောင်လိုက်စီရင်နည်းနည်းလေးတွေးကြည့်ကြည့်ဦးဇင်းတို့လူတရားကိုကြည့်လိုက်တယ်ဆိုလို့ရှိရင်ဘာကိုအဓိကထားပြီးလူတရားကြည့်ကြအဲ့ဒီမျက်နာလေးကိုအဓိကထားပြီးကြည့်တာဟုတ်တယ်မဟုတ်လားအဲ့ဒီမျက်နာလေးကတကယ်တမ်းကဗာရီနဲ့ဖွဲ့စည်းတိဆောက်တာဆိုတော့အပေါက်တွေနဲ့တိဆောက်တာเนาะဟုတ်တယ်မို့လားမျက်လုံးလေးနှလုံးကအယိုးပေါက်လေးနှစ်ပေါက်ထဲမှာရှိနေတာနှာခေါင်းပေါက်နှစ်ပေါက်ရှိတယ်ပါးစပ်ပေါက်နှစ်ပေါက်ရှိတယ်ဘေးမှာမှာတော့နားပေါက်နှစ်ပေါက်ရှိတယ်
အပေါင်းဒီကြီးတဲ့ကိုစိတ်ကလေးကရွေးပြီးတော့ကြည့်ကြည့်ပါလားကျွန်တော်ကအဲ့ဒီအပေါင်းဒီနဲ့ဘေးကပြည်နေတဲ့အရာတွေနဲ့တွဲဖက်ပြီးတော့ကြည့်တဲ့အခါကျတော့အမြင်တွေကတစ်မျိုးဖြစ်နေတာပေါ့နော်အပေါင်းဒီကြီးကိုရွေးပြီးတော့ကြည့်ကြည့်ပါလားလူတစ်ယောက်ရဲ့အလှဆိုတာဘယ်နှယောက်ကမှတော့ပြီးမှာမဟုတ်ဟုတ်လားဦးဇင်းကအဲ့ဒါကိုပြောတော့ဘာလို့တော့ပြီးတော့အမှတ်ရတော့ဆိုတော့ဦးဇင်းတို့ပကြီးဆရာလေးလေဆွဲထားတာလေးတချို့ကိုလိုလေးကြည့်တော့ကိုလိုပုံပေါက်တယ်ဒီလိုလေးကြည့်တော့ဒီလိုပုံပေါက်တယ်ဆိုတဲ့ပုံလေးတွေချုပ်မြင်မှုကြလိမ့်မယ်ဥမာပြောရမယ်ဆိုလို့ရှိရင်အာမြင်းနှကောင်ဗရက်ရက်မြင်းနှကောင်ဗရက်ရက်နေတဲ့ပုံဆွဲထားတယ်ကလေးကောင်ခွာလေးနဲ့လှုပ်နောက်တစ်ခါပြန်ကြည့်လိုက်တဲ့ခါကျတော့အတွင်းကအဲ့ဒါမျိုးသမီးတယောက်ရဲ့မျက်နှာဖြစ်တယ်ဟုတ်လားမျိုးသမီးရဲ့မျက်နှာလို့ကြည့်လိုက်တော့လည်းတူတယ်မျိုးသမီးမျက်နှာပဲအမြင်းနှကောင်ရဲ့ပုံမှလို့ကြည့်လိုက်တော့လည်းမျိုးသမီးမျက်နှာမရှိတော့မြင်းနှကောင်ရဲ့ပုံပဲပေါက်နေတယ်အဲ့လိုဦးဇင်းတို့ကိုဘက်ကကြည့်ရင်ဟိုလိုပုံဒီဘက်ကကြည့်ရင်ဒီလိုပုံကိုကြည့်တဲ့ရှုထောင့်ဘက်ကနေကြည့်ပြီးတော့ပုံပြောင်းနေတာလေးတွေကိုအဲ့လိုပကြီးဆရာလေးတွေဆန်းဆန်းကြည်ကြဲဆွဲထားတဲ့ပုံတွေကိုမြင်မှုပဲထင်ပါတယ်အဲ့ဒါကိုဥပမာတွေ့ကြည့်လူကိုယ့်ရဲ့မျက်နှာလူရဲ့မျက်နှာကိုလည်းပဲအကုန်လုံးခြုံပြီးတော့ကြည့်တဲ့အမြင်နဲ့ပဲဦးဇင်းတို့ကသွားနေတာဟုတ်လားအခေါင်းအပေါက်လေးတွေရွေးပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ပုံကတစ်မျိုးဖြစ်သွားတယ်ကြောက်စရာကြီးဖြစ်သွားတယ်အဲ့ဒါကြာကြည့်ကြည့်လိုက်ဟုတ်လားကျတော့အခုဘယ်လိုကြည့်တာလဲခြုံပြီးတော့ပဲအမြဲတမ်းကြည့်နေတာလုံးချနေတာပေါ့အမြဲတမ်းပြောရလို့ရှင်အကုန်လုံးကိုလုံးချအသေးစိတ်တော့တာမျိုးမရှိဘူးเนาะဒါကြောင့်မြတ်စွာဘုရားခေါင်းကိုဘယ်လိုပြောလို့အခေါင်းရှိတော့လို့အဲ့လိုဟောဟုတ်လားဒါလေးတွေကိုကပ်ပုတ်ပုတ်သဘောမထားခြင်းဘူးเนาะဘာနဲ့ကြည့်နေလို့အုံနောက်နဲ့ကြည့်နေလှသည်ဖြစ်စေအိုသည်ဖြစ်စေအဲ့ဒီလှတာအိုတာရဲ့နောက်ွယ်မှာဘာကြီးရှိနေတော့အုံနောက်ကြီးရှိနေเนาะအဲ့ဒီအုံနောက်ကြီးကိုမြင်တာနဲ့မမြင်တာနဲ့နော်စိတ်အခြေအနေတူနိုင်မလားမတူနိုင်ဘူးမတူနိုင်ဘူးเนาะဒါကြောင့်ဟိုရိုးရိုးလေးเนาะတရားဆိုတာကဟုတ်လားအဲ့ဒီရှိတာကိုသာကြည့်ကြည့်လိုက်သူ့အတူစိတ်ကမှန်မှန်ကန်ကန်ဆုံးဖြတ်ချက်ချတော့ကျတို့ကရှိတာကိုထက်မတွက်ဘဲနဲ့ရှိတာကိုမကြည့်တဲ့အတွက်ကြောင့်မတိမှုဝိဇ္ဇာရှိရနေဖုံးပြီးတော့ဗာဆက်ပြောထားတော့ဒီခန္ဓာကိုယ်ကြီးကိုတင့်တယ်လေလို့ထင်နေကြတာအားတဲ့နောက်ပိုင်းဆက်ပြောထားတာလည်းမတွေ့ရဘူးလားတွေ့ရတယ်เนาะဘာလို့လူမိုက်ဒီနန်ထုံးမစင်ကျဲသောကိုယ်ကိုဝိဇ္ဇာရမတိမှုဖြင့်ပုရကတော့ပိတ်ပင်အပ်သောကြောင့်သူ့ဘာတော့တင့်တယ်ဟုကို၍မညတိမှတ်ထင်နေလေအဲ့တော့အသေးစိတ်မြင်တတ်ဖို့မလိုဘူးလားအဲ့လိုဆိုရင်အဲ့ဒီကာထာလေးလိုက်ပြီးတော့ဆိုရအောင်နော်အထတ္တသုတိတံတိတံအထတ္တသုတိတံတိတံမတ္တလုံကတ္တပုရိတံသုဘတော်နံမညတိပါလောအဝိဇ္ဇာယကုလက္ခတောအထတ္တသုတိတံတိတံမတ္တလုံကတ္တပုရိတံမတ္တလုံကတ္တပုရိတံဥပါဒေါနမညတိပါလောဝိဇ္ဇာယကုလက္ခတောအတူတူဆိုကြည့်နော်အထတ္တပုရိယံတိတံမတ္တလုံကတ္တပုရိတံဥပါဒေါနမညတိပါလောဝိဇ္ဇာယကုလက္ခတောနံပါတ်၈ဆက်သွားမယ်နော်ဒါကြတော့မြတ်စွာဘုရားကခန္ဓာကိုယ်ပစ္စည်းလို့တည်ပြီးဒီနောက်မှာဖြစ်ပေါ်လာတဲ့အခြေအနေကိုပြောခုနကတည်းကဦးဇင်းတို့အသက်ဝိညာဉ်ထင်ရှားရှိတဲ့အခါမှာဖြစ်ပေါ်နေတဲ့ခန္ဓာရဲ့သဘာဝတွေကိုပြောခဲ့တာဟုတ်လားဒေသနာကနည်းနည်းလေးအကူအပြောင်းလေးဖြစ်သွားပြီနော်သတိထားရမယ်ယရာသံသောမတုံးတည်သည့်ဥဒ္ဓမာတော်ဝိနည်းလည်းကောအပဝိတော်သုတ္တနာတမေအနာပိခာမုတိညာတေယောယရာသအခြင်းခန္ဓာကသောကာယောထုကိုတိမတုံးတည်သည့်ဖြစ်၏ဥဒ္ဓမာတော်ဟူဟူယောင်ပွက်လျက်ဝိနည်းလကောမင်းယောသောအရှင်ရှိသည်ဖြစ်၍သုတ္တနာတမေတင်းကြိုင်းတိုင်အပဝိတော်ဆွံ့ပြည့်သည်ဖြစ်၍တေတိလျောင်းရလေ၏တရားထိုအခါ၌ညာတယောမတိမီကရှင်းသစွာသည်ဆွေညာတည်ခြင်းမိခမင်းတို့သည်အနပိခမက်ွက်ခြင်းကင်းညကုန်သည်ဝန်တိဖြစ်ကုန်၏ခန္ဓာကိုယ်ပျက်စီးလို့သေပြီးအသက်ဝိညာဉ်ကင်းသွားပြီဆိုတာနဲ့ဒီခန္ဓာကိုယ်ကဘာဖြစ်လာတော့ဖူးဖူးယောင်လာ၏မင်းယောကွက်ပြီးတော့အရေးအယောင်လေးယောင်သွားအဲ့တော့လူတွေကမလုပ်မလို့သုတ်တံကိုပို့လိုက်လို့ပဲเนาะအဲ့လိုပို့တာဘာကြောင့်ပို့တာလဲဆိုတော့ငက်ွက်မှုမရှိတော့ဘူးတဲ့ဘယ်တော့ပဲမတည်ခင်ကအယောဇဉ်လေးနဲ့ချစ်တဲ့ခင်နဲ့မြေတားရှိတယ်ပဲပြောပြောသိပြီဆိုတာနဲ့ဒီလိုကပြန်ပြီးတော့အသက်ပြန်ရှင်မအနေထားမဟုတ်တော့ဘူးဆိုတာတေချာကောတိသွားတဲ့အခါကျတော့သူ့ကိုမတည်ခင်တော့မှအနေထားမျိုးတိုင်းရှိသေးမှထားနိုင်နေသလားမထားနိုင်တော့ဘူးเนาะအဲ့ဒါကိုအနပိခငက်ွက်မှုကင်းသွားတယ်ငက်ွက်မှုကင်းတယ်ဆိုတာကစကလုံးကရှင်းပြပြလို့လောက်အတိတ်တွေကရှင်းမှာဟုတ်လားဒါကိုရှိသေးမှမရှိတော့ဘူးတော့နော်ငက်ကွက်မှုကင်းသွားတယ်။နော်ငက်ကွက်မှုကင်းသွားတယ်။အဲ့တော့ဘာလုပ်လိုက်တော့သုတ်တန်ကိုပတ်ပြီးတော့ပို့လိုက်တယ်။အဲ့တော့ဦးဇင်းတို့ဒီနေရာမှာ
ဒီခန္ဓာရဲ့သဘာဝကိုအမှန်ကန်မြင်တာဟာသူတော်ကောင်းတရားကိုသိခြင်းလို့ဆိုခဲ့တယ်နော်ခဏခဏဟုတ်လားအဲ့လို့ဆိုရင်ဒီခန္ဓာရဲ့သဘာဝကိုသိဖို့အတွက်နည်းမျိုးစုံနဲ့ဦးဇင်းတို့ကြိုးစားအထောက်ရမယ်ပေါ့ဆိုတော့ကအသက်ဝိညာဉ်ရှိတဲ့အတွင်းမှာဖြစ်ပေါ်နေတဲ့အခြေအနေမှန်တွေကိုသိအောင်လုပ်ယူပြနိုင်မလုံလောက်သေးလို့သိပြီးတဲ့နောက်မှာဒီခန္ဓာကိုယ်ကြီးကဘလို့ဆက်ပြီးတော့ဖြစ်တတ်တယ်လဲဘလို့သဘာဝရှိတယ်လဲဆိုတာကိုဗာမြတ်စွာဘုရားသိအောင်ဘာလို့ပြတာတော့သင်ပေးတာလို့နားလည်ရမှာဟုတ်လားအသက်ဝိညာဉ်ကင်းပြီးတဲ့နောက်မှာဘယ်လိုတွေဖြစ်လာတဲ့ဆိုတာကိုမသိတဲ့မို့လားဒီသေးခြင်းဆိုတဲ့ရှုခင်းကမဖြစ်မနေကြည့်ကိုကြည့်တဲ့နယ်လို့ဘုရားကတော့မြင်ပါတယ်ဟုတ်လားဒီကာလမှာတော့ဘုရားတို့တွေကအမြဲတမ်းလူရှင်နေကြီးမြင်နေရတော့စိတ်ကလူရှင်နေတဲ့ပဲကျဆားနေတော့ဘဝနဲ့ပတ်သက်ပြီးတော့တွေးတဲ့အတွေ့တွေကလည်းပဲဘလို့ပဲတွေးတာများတော့ငါဘလို့နေမယ်ဘလို့နေမယ်ဘလို့နေမယ်နေမယ်ဆိုတာကြီးပဲတွေးနေတာဟုတ်လားဘလို့ဆက်နေမယ်ဘလို့ဆက်နေမယ်ဘာတွေလုပ်မယ်လူသေးကိုသာမြင်မယ်ဆိုလို့ရှိရင်အဲ့ဒီအတွေ့တွေကနည်းမယ်။တော့လူသေးကိုမြင်လို့ရှိရင်လူရှင်ကိုမြင်တဲ့အမြင်နဲ့မတူတာကတော့အလုံးမပေကြတယ်။မြင်ကြည့်။ဒါကြောင့်ဦးဇင်းကတော့အကြံဉာဏ်ပေးခြင်းပါလေ။တော့ဘူဂျီကိုဖိုင်နေပါလေကြည့်ကြည့်လူသေးကိုရိုက်ထားတာစိတ်ထဲမှာဘလို့ပြောင်းလဲသွားလဲ။သေနေတဲ့လူတယောက်ကိုမြင်ရတာစိတ်ထဲမှာဘလို့ပြောင်းလဲသွားသလဲ။ကိုယ့်ရဲ့ပါရမီဓာတ်ခံပေါ်မှာဘူတည်ပြီးတော့အများကြီးပြောင်းလဲနိုင်တယ်ဆိုတာတေချာပေါ်ပြောနိုင်တယ်။မြင်ကြည့်ပေါ့နော်။ဒါကြောင့်မြတ်စွာဘုရားလူသေးကိုမြင်ဖို့ဒီမှာစပြီးတော့ပြောနေတာဟုတ်လားသေပြီဆိုတာနဲ့ရောင်းလာတယ်အယောင်ပြောင်းသွားတယ်ပြီးတော့တန်ရောစဉ်ရှိလာပါတယ်ဆိုတဲ့လူတွေအကုန်လုံးကကိုယ့်ပေါ်မှာငက်ကွက်မှုကင်းပြီးတော့တုတ်တန်ကိုပို့ကြတယ်ဘလောက်တန်ဝေလာရနေတော့ဟုတ်လားအဲ့ဒါကိုပြောတယ်နော်ဒါကြောင့်ဒီကထာလေးကိုလိုက်ဆိုကြယဒါစာသောမတောတိတိယဒါစာသောမတောတိတိဥဒ္ဓမာတော်ဝိနည်းလကောဥဒ္ဓမာတော်ဝိနည်းလကောအပဝေတော်တုတ်တန်တမေနာပိကဝန္တိညာတယောနာယောဝိညာယောယရာသောမတောတိတိယရာသောမတောတိတိဥဒ္ဓမာတော်ဝိနိလကောဥဒ္ဓမာတော်ဝိနိလကောပဝေတော်သုတ္တနာတမေပဝေတော်သုတ္တနာတမေနာပိကဝန္တိညာတယောနာယောဝိညာယောအတူလို့ဆိုနော်ယရာသောမတောတိတိဥဒ္ဓမာတော်ဝိနိလကောပဝေတော်သုတ္တနာတမေနာပိကဝန္တိညာတယောဟုတ်ပြီနော်ဒီကာထာလေးကပြောစရာအောင်လို့နည်းနည်းလေးပြောလိုက်နောက်ကာထာလေးကနည်းနည်းလေးပြောရတာတွေ့ပါတယ်ခါရန္တိနသုဏဝါစခါရန္တိနသုဝါနာစသင်္ကာလာစဝကာတိမိကာကာကိစ္ဆာစခါရန္တိရေစင်ရေတန္တိပါဏိနောတဲ့နံကာယံထုတ်သင်ကြိုင်းနဲ့ပြစ်ထားသောကိုယ်ကိုသုဝါနာစအိမ်ဝိရုတိ၎င်းသင်္ကာလာစမြေခွေးတို့တည်၎င်းဝကတိကျုပ်တို့တည်၎င်းကိမိပိုးတော်တို့တည်၎င်းခါရန္တိစာရကုန်၏ကာကာစကြီးတို့တည်၎င်းဂိဆာစလဒရတို့တည်၎င်းခါရန္တိစာရကုန်၏အင်းကြီးတခြားသောရေစာပါဏိတော်အကျဉ်အသားစားတတ္တဝါတို့တည်လေတန်တိရှိကုန်၏တေစာပါဏိတော်ထိုတတ္တဝါတို့တည်လေခါရန္တိစာရကုန်၏တဲ့။သင်္ကြန်မှာဖြစ်ထားလိုက်ပြီဆိုတော့အမျိုးမျိုးသောတိရစ္ဆာန်တွေအသားစားတတ္တဝါတွေကဒီခန္ဓာကိုဘာလို့တော့လာစားကြနေတဲ့။မသိခင်ကတော့ကိုယ်ကသူများစားเนาะကိုတီဗီဆိုတော့ကိုယ့်ကိုသူများစားဖြစ်နေတဲ့ဖြစ်တတ်တဲ့သဘာဝတွေကိုမြတ်စွာဘုရားအမှန်တရားကိုသိဖို့အတွက်ဒါလေးကိုထည့်ပြီးတော့ပြောထားတာဟုတ်လားကိုဘလောက်တန်ဖိုးရှိတယ်လို့ပဲထင်တယ်တစ်ချိန်ကြတော့เนาะကြီးစားခွေးစားလရစားလို့ရှင်းတော့ကလူကြီးတွေပြောတာဒီကထာလေးကိုမိပြုတ်ပြီးတော့ပြောဟန်တူတယ်ဟုတ်လားဒါမြတ်စွာဘုရားကိုတော်တယ်ဟောထားတာเนาะအဲ့ဒါလေးကိုလည်းလိုက်ပြီးတော့ဆိုရအောင်เนาะခါရန္တိနဲ့သူဝါနာစသင်္ကာလာစဝကာကိမိသင်္ကာလာစဝကာကိကာကာကိစ္ဆာစခရန္တိကာကာကိစ္ဆာစခရန္တိယေစင်ယေတန္တိပါဏိနောယေစင်ယေတန္တိပါဏိနောခရန္တိနသုဝါနာစခရန္တိနသုဝါနာစသင်္ကာလာစဝကာကိမိသင်္ကာလာစဝကာကိကာကာကိစ္ဆာစခရန္တိကာကာကိစ္ဆာစခရန္တိယေစင်ယေတန္တိပါဏိနောယေစင်ယေတန္တိပါဏိနောအတူလို့ဆိုမယ်ခါရန္တိနသုဝါနာစသင်္ကာလာစဥကာတိမိကာကာကိကာစခါရန္တိရေစင်ဤတန်တိပါဏိနောဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဆေခုမြောက်ကတာသွားရမယ်နော်သုတ္တဝါဒဗုဒ္ဓဝဆနဘိမှုပြဉ္ဇနဝါဣဒာသောခောဏပြိဇာနာတိယထာဘူတင်ကြီးပတ္တိဣဒာဣဒာတရောနဲ့ဗုဒ္ဓဝဆနမြတ်စွာဘုရားဤစကားတော်ကိုသုတ္တဝါကျမ်းနာတော်ကြောင့်ပြဉ္ဇာနဝါပြဉ္ဇာနဲ့ပြည့်စုံသောသောဘိကုထိုယဟန်တိဖိယတမအကျင့်ကြောင့်ယထာဘူတံဟုမှန်သည့်အတိုင်းပတ္တိမြင်၏တတမထိုကြောင့်နံကာယံထိုကိုယ်ကိုပြိဇာနာတိညာတတိရဏဗဟာနဟုသောပြိညာသုံးပါးဖြင့်ပိုက်ခြားထင်တဲ့သိမြင်လေ၏တဲ့အတိပ္ပယ်ကပြောတော်မူသော
ယသဝဘုရားဟောတာတဲ့ဒီခန္ဓာရဲ့တဘာဝတွေကိုတဲ့အမှန်ကန်သိရတဲ့ကြားနာရတဲ့အတွက်ကြောင့်ဉာဏ်ပညာရှိတဲ့ယဟန်ဟာနော်ဟုတ်ဒီအတိုင်းမှန်ဒီအတိုင်းဒီခန္ဓာကိုကြည့်ကြည့်တယ်မြင်ကြည့်တယ်အဲ့လိုမြင်တဲ့အခါမှာဒီခန္ဓာကိုနဲ့ပတ်သက်ပြီးတော့ဒါဟာမကောင်းတဲ့အရာကြီးပဲလို့နော်ညာတပရိညာနော်ဒါဟာမကောင်းတဲ့အရာကြီးပဲလို့မှန်မှန်ကန်ကန်ရှုမှတ်ဆင်ခြင်ပြီးတော့သိတယ်တိရဏပရိညာနောက်ဆုံးဒီခန္ဓာရဲ့ကိုယ်ပေါ်မှာနော်ဆွဲမမှုကင်းသွားတယ်ဘာဟာနာပညာဆိုပြီးတော့ပညာ၃ပါးနဲ့ပိုင်းခြားပြီးတော့တည်တဲ့အဆင့်ကိုရောက်သွားနိုင်မယ်လို့ပြောတာဟုတ်လားဟိုအကျဉ်းချင်းနားလည်အောင်ပြောရင်ဘုရားဟောတဲ့အတိုင်းဒီခန္ဓာကိုအမှန်ကန်ဆင်ခြင်ပဲဆိုလို့ရှိရင်မှန်မှန်ကန်ကန်တည်သွားနိုင်မယ်လို့ပြောတာသဘောပေါက်လားမသိဘူးမြတ်စွာဘုရားဟောထားတဲ့အတိုင်းမြတ်စွာဘုရားရဲ့ဒေသနာတွေကိုနားရတဲ့အတွက်ကြောင့်ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကခန္ဓာရဲ့အကြောင်းကိုအမှန်သိအောင်ကြိုးစားတဲ့အတွက်ကြောင့်နောက်ဆုံးအမှန်တည်သွားတယ်လို့ပြောတာရိုးရှင်းရှင်းလေးပဲနော်အဲ့ဒါလေးလည်းလိုက်ပြီးဆိုကြည့်သုတ္တဝါဒဗုဒ္ဓဝဆဏံသုတ္တဝါဒဗုဒ္ဓဝဆဏံဣကုပညာတဝါဤတာဣကုပညာတဝါဤတာသောကောဏပိဇာနာတိသောကောဏပိဇာနာတိယထာဘူတေဤပတ္တတိယထာဘူတေဤပတ္တတိသုတ္တဝါဒဗုဒ္ဓဝဆဏံသုတ္တဝါဒဗုဒ္ဓဝဆဏံဣကုပညာတဝါဤတာဣကုပညာတဝါဤတာသောကောဏပိဇာနာတိยถาภูติญีปัตติยถาภูติญีปัตติกันตุรุโสเมตุฑวานะพุทธวาสนะเอกุปิญญาวาทีระตองคอนะปิสานาติยถาภูติญีปัตติဟုတ်เนาะနောက်ဆုံးဇာမျက်နှာရောက်ပါเนาะအချိန်ကလည်းနည်းနည်းများဒီကတာလေးကနည်းနည်းလေးပြောကြအောင်ကောင်းယထာဣဒံတထာဣဒံယထာဣဒံတထာဣဒံဣစ္ဆေတင်္စဗိဒါစကာယေသန္တဝိဒါစီယယထာဣဒံဤသက်ရှိကိုယ်ကောင်ကဲ့သို့တထာဣဒံထိုသက်မဲ့ကိုယ်ကောင်သည်အဟောတိဖြစ်ခဲ့ပြီယထာဣဒံထိုသက်မဲ့ကိုယ်ကောင်ကဲ့သို့တထာဣဒံဤသက်ရှိကိုယ်ကောင်သည်လိဘုံတိဖြစ်လက်တံဤဝံဤသို့ပฏิပန်တော်ကျင့်သူသည်ဣဇ္ဇတေသကာယီအတွင်ကိုယ်ကာယ၌၎င်းဗဟိတာသကာယီအပြင်ကိုယ်ကာယ၌၎င်းဆန္ဒံတက်မဲ့ခြင်းကိုဝိဒါစီကင်းကွာစေနိုင်ရ၏တဲ့ဒါလေးကနှွှတ်မှတ်စင်ခြင်းတဲ့နေရာမှာလက်တွေ့သုံးကြည့်ရမှာနော်ယထာဣဒံတထာဣဒံယထာဣဒံတထာဣဒံနော်ဒီစကားလေးကအလွန်ထင်ရှားတဲ့ပါဠိနာမဟုတ်လားအိဗေယမှာပြောတာလို့ယထာဣဒံတထာဣဒံဆိုတာဒီကိုကောင်ကြီးလိုပဲတဲ့အဲ့ဒီတည်သွားတဲ့ကိုကောင်ဟာတစ်ချိန်လုံးမှာဖြစ်ခဲ့တာတဲ့ဆိုကြပါစို့လူသေးကောင်ကိုတွေ့ပြီးမြင်ပြီးဆိုရင်လေအဲ့ဒီလူသေးကောင်ဆိုတဲ့လူဟာလည်းပဲတစ်ချိန်လုံးမှာငါလိုပဲတောတောလာလာစသတောက်တောက်ပြောပြောဆိုဆိုနေခဲ့ထိုင်ခဲ့ရှင်သန်ခဲ့တဲ့အကောင်ပဲလို့စဉ်းစားရမယ်တဘောပေါက်လာအဲ့ဒီတည်နေတဲ့လူကလည်းတစ်ချိန်လုံးကငါ့လိုပဲရှင်ခဲ့တာလို့နှိုင်းရှင်ပြီးစဉ်းစားတာဟုတ်လားအဲ့ဒါကြီးကတစ်ချိန်လုံးကဒါကြီးလိုဖြစ်ခဲ့တာလို့စဉ်းစားတာရှင်းအောင်ပြောရတယ်နော်ယထာဣဒံတထာဣဒံအဲ့ဒါကြီးကလည်းတစ်ချိန်လုံးကဒါကြီးလိုဖြစ်ခဲ့တာဟုတ်လားနောက်မှကျတော့ပြောင်းပြန်နော်ယထာဣဒံတထာဣဒံအခုရှင်သန်းနေတဲ့ကိုယ်ကလည်းပဲတစ်ချိန်မှအဲ့ဒီတက်မဲ့ကိုယ်ကောင်ကြီးလိုဖြစ်သွားနိုင်ပြီအဲ့ဒီကိုယ်ကောင်ကြီးလိုဒီကိုယ်ကောင်ကြီးကလည်းဖြစ်သွားလိမ့်မယ်သဘောပေါက်လားမသိဘူးเนาะအဲ့ဒီလက်မဲ့နေတဲ့လူသေးကောင်လိုပဲဒီအခုအသက်ရှိနေတဲ့ကိုယ်ကလည်းတစ်ချိန်မှာဖြစ်သွားလိမ့်မယ်เนาะအခုသေးနေတဲ့ကိုယ်ကတစ်ချိန်လုံးကငါလိုပဲရှင်သန်ခဲ့တယ်အခုရှင်သန်နေတယ်ဆိုတော့ငါဆိုတဲ့ဟာကြီးလည်းတစ်ချိန်မှာသေဆုံးသွားလိမ့်မယ်ပြတ်သွားလိမ့်မယ်လို့ပြောတာအပြင်းအပြန်လှန်လှန်စဉ်းစားတာပါเนาะအဲ့ဒါကြီးကတစ်ချိန်လုံးကဒါမျိုးလိုဖြစ်ခဲ့တယ်ဒါကြီးကလည်းတစ်ချိန်မှာအဲ့ဒါကြီးကိုဖြစ်သွားလိမ့်မယ်လို့ပြောတာအဲ့လိုကိုယ်တင်တော့နှိုင်းရှင်ပြီးတော့စဉ်းစားလို့ရှိရင်ဘာဖြစ်မလို့ဣဇ္ဇတေသဝိဒါစကာယေသန္တဝိဒါစီယအတွင်းကိုယ်ကာယအပြင်ကိုယ်ကာယရဲ့ပုံမှာတက်မဲ့ခြင်းကိုပေရှားနိုင်လိမ့်မယ်လို့အဲ့လိုတော့ဟောပါမယ်နော်ဒီဒါကြောင့်အဲ့ဒီကာထာလေးရဲ့နှစ်သာရအလုံးကြီးတယ်ပိုက်ပြီးတော့ဆိုရအောင်နော်ယထာဣဒံတထာဣဒံယထာဣဒံတထာဣဒံဣဇ္ဇတေသဝိဒါစကာယေသန္တဝိဒါစီยถาอิฑันตถาอิฑันยถาอิฑันตถาอิฑันยถาอิฑันตถาอิฑันอิสัตติสะเบหิราสะอิสัตติสะเบหิราสะอายิสันตะวิราสิอายิสันตะวิราสิท่านจุรุโสจิเนาะยถาอิฑันตถาอิฑันยถาอิฑันตถาอิฑันอิสัตติสะเบหิราสะกายิสันตะวิราสิဒါကြောင့်ဒီနေ့နံပါတ်7ရောက်တော့14ရောင်ပြီးပြီမှာနော်ဆန္ဒရာဂဝိရတောတောဘိက္ခုပညာတဝါဣဒံဣဇ္ဇကအမတန်တန်နေနိဗ္ဗာန်ဗြဟ္မစုတံဒီကထာလေးကအ
အဲ့လိုအပြင်ကာယအတွင်းကာယရဲ့ပုံမှာဆန္ဒတာကကင်းသွားပြီဆိုရင်ဉာဏ်ရှိတဲ့အဲ့ဒီဉာဏ်ဟာတော့ငြိမ့်သက်တဲ့ငြိမ်းချမ်းမှုအစစ်ဖြစ်တဲ့မတရားဖြစ်တဲ့နိဗ္ဗာန်ကိုရလိမ့်မယ်လို့အတိအနည်းဟောထားတဲ့ကာထာလေးပဲဟုတ်လားခန္ဓာရဲ့အကြောင်းကိုအမှန်ကန်သိလို့ဆန္ဒတာကကင်းကွာသွားပြီဆိုရင်သူကဘာရမလို့နိဗ္ဗာန်ရမယ်လို့ပြောတယ်နော်ဣဒံဤကိုယ်ကာယ၌ဆန္ဒတာကဝိရတောနှစ်သက်တက်မခြင်းကင်းရှင်းပြီးသောပညာနဝပညာရှိသောသောဘေကုထိုယဟန်သည်အမတန်သိခြင်းကင်းသောတန်တေအခုခသိဉ္ဇဉ်ရဖြစ်သောနိဗ္ဗာန်တဏ္ဍာမတ်လွတ်ရဖြစ်သောဣစုတံရွေလျောခြင်းမရှိသောဗဒံမဉ္ဇဉ်ဖြင့်ရောက်အပ်သောနိဗ္ဗာန်သို့ဣဇကာရောက်လေ၏လွယ်လွယ်လေးမှတ်မယ်ဆိုလို့မှတ်မလို့ခန္ဓာရဲ့အကြောင်းကိုသောသောကပြောခဲ့သလိုအမှန်ကန်စဉ်းစားချင်းချင်းပြီးတော့ရှုမှတ်ပွားများမယ်ဆိုရင်တော့မေမောခြင်းကင်းပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုလိမ့်မယ်လို့ပြောတာဟုတ်လားဒါအိကာတော်လိုက်ဆိုရအောင်နော်ဆန္ဒရာဂဝိရတောသောဘိက္ခုပညာနဝဣဒံဘိက္ခုပညာနဝဣဒံဣဇဂအမတန်တန်တိဣဇဂအမတန်တန်တိနိဗ္ဗာန်ဗရမစ္စုတံနိဗ္ဗာန်ဗရမစ္စုတံသန္နာရာဂဝိရတောသောသန္နာရာဂဝိရတောသောဘိက္ခုပညာနဝဣဒံဘိက္ခုပညာနဝဣဒံဣဇဂအမတန်တန်တိဣဇဂအမတန်တန်တိနိဗ္ဗာန်ဗရမစ္စုတံနိဗ္ဗာန်ဗရမစ္စုတံအတူတူဆိုသန္နာရာဂဝိရတောသောဘိက္ခုပညာနဝဣဒံဣဇဂအမတန်တန်တိနိဗ္ဗာန်ဗရမစ္စုတံဟုတ်ပြီနော်အင်းနောက်ဆုံးနှစ်ပုဒ်ကာထာလေးကဒီသုတ်တံတစ်ခုလုံးကိုချုပ်လိုက်တယ်အခုဒီကာထာလေးကဒီသုတ်တံတစ်ခုလုံးကိုချုပ်ချုပ်ပြီးတော့နောက်ဆုံးကာထာလေးကသုံးသပ်ပြအဲ့ဒီကာထာလေးနှစ်ပုဒ်ကအချုပ်လေးဟုတ်လားဒီပါရဂောယံအတုစီဒုက္ခံတော့ဒုက္ခံတော့ပရိဟာရတိနာနာကုဏပပရိပုတော်ဝိတ္တဝံတော်တတော်ဒီပါရဂောချင်းတစ်ချောင်းရှိသောအယံကာယောဤကိုသည်အတုစီမစင်ကြည်သည်ဖြစ်၍ဒုက္ခံတော့အနတ်မကောင်းသည်ဖြစ်၍ပရိဟာရတိနေသင်ရက်ဆက်ပြုပြင်ဆောင်ရွက်နေရသည်အထထိုးသူပင်ပြုပြင်ပေးပါတော်လဲနာနာကုဏပပရိပုတော်အမျိုးမျိုးသောအပုတ္တုဖြင့်ပြည်မြဲပြည်နေ၏တတော်နေရအတိတိမဝိတ္တဝံတော်နန္တာလိန်ကြံပန်းကိုပန်၍ဖမ်းမှန်ကျိုးကုတ်ဖုံးလွှမ်းရန်အထုတ်တော်လဲပြုလို့သည်မြကျိုးမရပဲခေလာတွေမျက်ဝှက်ချင်းနဲ့နှစ်ဆင်းနှစ်ပါရွံပွဲရာတို့များစွာတည်တည်တွေတွေယိုစီးလျက်ရှိပေ၏တဲ့အဓိပ္ပာယ်ဆိုလိုတာကဒီခန္ဓာကိုယ်ကိုတဲ့မတန်ရှင်းလို့အနတ်မကောင်းလို့နေတိုင်းဘုံလို့တွေတော့ပြုပြင်နေရတယ်ဆောင်ရွက်နေရတယ်ဒါပေမဲ့လို့ဘလောက်ပဲလှုပ်လှုပ်ဒီခန္ဓာကိုယ်ဟာအပုတ်တွေနဲ့မကောင်းတာတွေနဲ့ပြည်မြဲပဲပြည်နေတယ်နော်မတန်ရှင်းတာတွေကထွက်မြဲပဲထွက်နေတယ်ဘာပြောင်းလဲမှုမှရှိမသွားဘူးလို့ပြောတာဘလောက်ပြင်ဆင်ဘလောက်ပဲသူ့ကိုလှုပ်ပြီးလှုပ်ပြီးသူ့မှာပြောင်းလဲမှုမရှိဘူးနော်ဒီတိုင်းကြီးသွားနေတာလို့ပြောတာသဘောပေါက်လားမသိဘူးပြောပုံလေးသေချာကြည့်နော်ဝိပါဒကခန္ဓာကိုယ်ခြေနှောင်းရှိရလို့ပုံပေါ်တာဟုတ်တယ်ထင်ရှားရှားပဲဟုတ်လားကွာကလေးထောက်ထားလို့ပဲလေဟုတ်လားခြေနှောင်းရှိတဲ့ဒီကိုကအတုစီအစင်ကျဲဘူးဒုက္ခန္တာအနတ်မကောင်းဘူးတဲ့ဟုတ်တယ်အဲ့ဒါအလုံးထင်ရှားတယ်ဟုတ်လားအဲ့ဒီကြောင့်မလို့အချင်းတို့ကနေတိုင်းပါလို့နေတယ်နော်လူကြလဲသွားလဲဆိုရင်အနတ်ကောင်းအနတ်မကောင်းလိုက်ပြီးတွက်နေနော်အာနာစရာကြီးရှူပြီးတော့နော်မွေရလေးပါလေးမလို့ရဘူးလားလို့ရမတန်ရှင်းတာကြီးသူများလူသွားရင်မကောင်းဘူးဆိုတော့တန်ရှင်းအောင်ရေမိုးချိုတုတ်တင်ရလေးအဲ့လိုနေတိုင်းလုပ်ပေးမိမယ်တို့သူကကြောင်းလဲသွားသလားကြောင်းလဲသွားဒီတိုင်းပဲအမြဲတမ်းဒါကြီးတိုင်းဒီတိုင်းပဲဖြစ်နေတာကိုနာနာကုဏပပြိပူတော့နော်အပုတ်တွေနဲ့ပြည်မြဲပဲပြည်နေတော်ဝိတဝန်တော့နေရအတိအကျကနေပြီးတော့မစင်ကြဲတာတွေဟာယူထွက်မြဲပဲယူထွက်နေလေလို့ပြောတာဟုတ်လားဒါခန္ဓာကိုယ်ရဲ့တဘာဝအနှစ်ချုပ်ပဲနော်ဘလောက်ပဲသူ့ကိုဦးရှင်တို့ဘာကြီးပဲလုပ်ပေးနေတယ်သူ့မှာကြောင်းလဲသွားတယ်ဆိုတာမရှိဘူးလို့ပြောတာဟုတ်လားတကြီးလာလေပို့ပြီးတော့တုတ်တင်ပေးနိုင်တဲ့ပြင်ဆင်ပေးနိုင်တဲ့အချက်အားနဲ့သွားတဲ့အတွက်ကြောင့်ပို့ပြီးတော့မတန်ရှင်းတာတွေမစင်ကြေတာတွေကထင်ရှားမလာဘူးလားဒါကြောင့်လူကိုကြီးတွေနောက်ကိုတိတ်ပြီးတော့မလုပ်တော့မကတ်ချင်ရအောင်နော်ဒါကိုရင်းစာရမှာဟုတ်လားကိုလည်းကြီးလာရင်ပို့မှာဟုတ်လားဝိုင်းပြီးတော့ဆေးကြောပေးနိုင်ရင်တော့အကောင်းဆုံးပဲအလွန်မှမြင့်မြတ်တဲ့ကုသိုလ်ပြုရရောက်တယ်နော်ခန္ဓာကိုယ်ရဲ့တဘာဝကဒီတိုင်းပဲဆိုတော့နားလည်ရအောင်နော်လိုက်ပြီးတော့ဆွေးရအောင်နော်ဒီပါရဂောယံအတုစိဒုက္ခံတော့ပရိဟာရတိဒုက္ခံတော့ပရိဟာရတိနာနာကုဏပပရိပုရောနာနာကုဏပပရိပုရောဝိတဝံတော့တတော်ဝိပါရကောယံအတုစိဒုက္ခံတော့ပရိဟာရတိနာနာကုဏပပရိပုရောဝိတဝံတော့တတော်တူတူဆိုကြည့်နော်ဝိပါဒောယံအတုစိဒုက္ခံတော့ပရိဟာရတိ
နာနာကုလပပိကုရောဝိသဝတောတတောတောဟုတ်ပြီနော်တပုတ်ကြံတော့လေနော်နာယီရလည်းတနာယီခွဲတော့မယ်ဣဒာတိဒိနာကာယေနာယောမိညေဩနမေတုပရမဝါဇာနေယကိမိညတတအတ္တတနဒါလေးကတော့မြတ်စွာဘုရားဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့အမြင်မှားတဲ့အတွက်ကြောင့်လူတွေဘလို့ဖြစ်တဲ့တည်းလေဆိုတာလေးကိုမိမောင်းထိုးပြတယ်ဒီကံထာလေးကဣဒာတိဒိနာဤသို့သောကာယေနာကိုဖြင့်ယောအချင်းသူသည်ဩနမေတုမန္တကြွားကြွားငါတကားဟုထောင်လွှားခြင်းကမင်းကြီးမှတ်ထင်လေရာလေးပရဝါသရဝါကိုမူရိအဝဇာနေယအထင်သေးကရှုတ်ချရာဤအတ္တရာထိုတို့ကိုကိုမြောက်ခြင်းသူကိုနှိမ့်ခြင်း၌အတ္တတနာမတိမမြင်ခြင်းကိုအညတရပယ်ထား၍ကာရဏတခြားအကြောင်းသည်ကိဋ္တိယဘယ်မှလည်းရှိပါအံ့ဤတဲ့စာလုံးဖြစ်နေတော့နားလေခြင်းမှနားလေနည်းနည်းလေးရှင်းအောင်ပြောကြည့်ပါနော်ဒီခန္ဓာကိုယ်ကြီးနဲ့ကိုကိုကိုမြောက်ပင့်ပြီးသရဝါကိုနှိမ့်ချမယ်ဆိုရင်ဒါဟာခန္ဓာရဲ့အကြောင်းကိုတကယ်မသိခြင်းကလို့တခြားအကြောင်းမရှိဘူးတဲ့ဟုတ်လားဒီပြောရရင်ခန္ဓာရဲ့အကြောင်းကိုမသိတာကိုမိုက်မဲတယ်လို့ပြောတာပေါ့နော်ကိုကိုကိုမြောက်ပင့်နေသေးသမျှကိုကိုကိုအထင်ကြီးနေသေးသမျှသူများကိုနှိမ့်ချနေသေးသမျှသူများကိုအထင်သေးနေသေးသမျှဒီလိုဟာကိုခန္ဓာရဲ့အကြောင်းကိုအမှန်ကန်မသိသေးဘူးလို့ဝန်ခံရရောက်နေတယ်အဲ့ဒါကိုပြောတာဟုတ်လားကြောင်းမြန်တိတ်ပြန်လှမ်းပြီးတော့တွေ့တဲ့ပို့လို့လည်းနော်ဒီခန္ဓာရဲ့အကြောင်းကိုသာစောစောကပြောခဲ့တယ်လို့အညီအကြီးတုံးကြီးမြတာဖြစ်တယ်လို့အမှန်ကန်သိမယ်ဆိုရင်သူများကိုအထင်သေးတာကိုကိုကိုအထင်ကြီးတာသူများကိုရှုံချတာကိုကိုကိုမြောက်ပြန်တာဒါမျိုးတွေရှိဦးမလားရှိပါဘူးဘာလို့လဲအကုန်လုံးကတူတူဖြစ်နေတာလေသူနဲ့ကိုယ်နဲ့ကဘာကွာတော့ဘာမှမကွာဘူးနော်ကွာချားတယ်ဆိုတာတကယ်တကယ်အပေါ်ယံလေးတွေပဲဟုတ်လားတကယ်တကယ်ပါတော့မတန်ရှင်းသောမစင်ကြဲသောအရာတွေရဲ့အရှုအဝေးမြတာဖြစ်တယ်ဆိုတာအလွန်အလွန်မှမထင်ရှားဘူးလားမထင်ရှားဘူးအလွန်အလွန်လို့ပြောတော်တယ်ပဲအလွန်အလွန်ထင်ရှားတယ်လို့ပြောတော်တယ်ပဲမကြည့်ရင်တော့မြင်ပုံမှမဟုတ်ဘူးတော်တူထင်ရှားနေတာလေကိုကမျက်ကွယ်ပြုတ်တယ်ဆိုတော့မြင်မလားစဉ်းစားတော့အဲ့ဥစ္စာအရင်စဉ်းစားတယ်ကောင်းတယ်ဟုတ်လားထင်ရှားတော့လေပဲဘာလို့မှမြင်မှာတော့ကြီးမှမြင်မှာနော်ကြီးမှမြင်မှာဟုတ်လားကျွတ်ကကြောပေးထားတာလေမျက်နာမူတဲ့အခါကျတော့ဘာလို့ထားမျက်စိမိတ်တာမြင်ရတော့ဘူးအဲ့တော့ဟုတ်လားဒါကြောင့်ကိုယ်ခန္ဓာရဲ့အကြောင်းကိုမြင်အောင်ဘာလို့ဖို့လို့တော့လေးလာဖို့စူးစမ်းဖို့ဆင်ခြင်ဖို့သုံးသပ်ဖို့လိုတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားအသေးစိတ်စဉ်းစားဆင်ခြင်တတ်ဖို့ဒီဝိဇ္ဇာသုတ်တံဆိုတော့ပေါ်တာဘာသာဘယ်နှပုတ်ဆို14ပုတ်ဟုတ်လားအဲ့တော့နောက်ဆုံးကဏ္ဍလေးကိုလိုက်ပြီးတော့ဆွေးကြအောင်ဆိုဆွေးရသေးဘူးမလားအချိန်လေးကမလောက်တော့မြန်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 သောသက်သက်သက်သွားနေရတယ်ဟုတ်လားတခါမှဒီလိုမျိုးကမလုပ်ဘူးတော့ဒီလောက်အချိန်လေးများလိမ့်မလို့တင်းဘုံဘဝစာလေးဖတ်ပြနည်းနည်းလေးရှင်းချပေးလိုက်ပြီးတော့မလို့ထင်းနေတာအဲ့မဲ့အတိပ္ပေတိရတဲ့နားလေသေးခြင်းနဲ့စိတ်ကလည်းပဲတအားလို့ကမရဘူးဖြစ်နေတယ်အဲ့တော့ပြောမိနေတယ်ပေါ့ဟုတ်လားလိုက်ဆိုရနော်ဣဒာတိဒေနာကာယေနဣဒာတိဒေနာကာယေနယောမိညေဩနမေတဝေယောမိညေဩနမေတဝေပရဝါဝဇာနေယပရဝါဝဇာနေယဣမေညတရအတ္တတနာဣမေညတရအတ္တတနာဣဒာတိဒေနာကာယေနသောမင်းကြီးဩနမေတဝေသောမင်းကြီးဩနမေတဝေပရံဝါအဝဇာနေယပရံဝါအဝဇာနေယဣမေညတရအတ္တတနာဣမေညတရအတ္တတနာဟောတက္ကထာတခုတုတ်တန်ကြီးတခုလုံးကိုအရာမကျက်ချင်အောင်တော့ဒီကထာလေးကိုတော့ကြက်ထားစီစဉ်ဣတတိဒိနာကာယနာဒီလိုကိုကြီးနဲ့ယောမင်းကြီးဩနမေတဝေသူများရဲ့ပုံမှာအဲကိုကိုကိုမြောက်ပင့်ပရံဝါအဝဇာနေယသူတို့ဘာကိုနှိမ့်ချတယ်အဲ့ဒါပါလေကိမေညတရအတ္တတနာမတိချင်းကလို့တခြားအကြောင်းရှိဘူးလောက်ကောင်းပါဒီခန္ဓာကိုယ်ကြီးမျိုးနဲ့ကိုယ်ကိုယ်ကိုမြောက်ပင်သူတို့ဘာကိုနှိမ့်ချနိုင်မယ်ဆိုရင်ဒါမတိခြင်းကလူလူတခြားကြောင့်မရှိဘူးတဲ့မတိလို့အဲ့လိုလုပ်နေတာလို့ပြောတာဟုတ်လားအတူတူလိုက်ဆိုရင်နော်ဧတာတိတေနကာယေနယောမိယေဩနမေတဝေပရဝါဝဇာတိယကိမေယတရအတ္တတံဟုတ်ပြီနော်အဲ့တော့ဒကာမတို့တရား14ဘုတ်ရေကိုဘက်က5ဘုတ်ရေကာထာဘဏ္ဍဘုတ်တို့19ဘုတ်ဘုရားဟောတဲ့ဒေသနာတွေကိုနော်အ ਨੇ ဆုံးတော့တပုတ်တပုတ်ကို3နေကောင်းတော့ရုပ်ဖတ်ကိုစော်ဘူးသွားတာတော့မတိကြဘူးလားမတိကြဘူးဗျာအတိတ်တွေကိုလည်းရှင်းရှင်းလင်းလင်းနော်သိရတယ်ဟုတ်လားအဲ့တော့ဆက်ပြီးတော့ဒါလေးတွေကိုစိတ်ထဲမှာနော်မမေ့မပြောင်းအောင်မှတ်မှတ်သားသားလေးဖြစ်အောင်တို့ဘုရားတော့ဘုဇုပုံမှာမူတည်တော့အဲတို့ပုံမှာတော့ဟုတ်လားလမ်းကြောင်းလေးပေါ်တော့ရောက်သွားပြီတကားပေါက်လေးတော့ဖွင့်ပြလိုက်ပြီးကွာကိုကြည်ကွာကိုလမ်းလျှောက်ဖို့ပဲလိုတော့တာပဲဟုတ်လားအဲ့တော့ဦးဇင်းတို့ဒီကနေ့ပြောလိုက်တာကတော့အာတိနဝကထာခန္ဓာကိုယ်ရဲ့အပြင်းများတော့တဏှာကြီးခွဲရှိသွားပြီဆိုတော့
ငါးမိနစ်လေးလောက်တော့တရားလေးမှတ်ကြအောင်လို့ဆိုနော်ငါးမိနစ်လောက်တရားလေးမှတ်ရအောင်အဲ့တော့ကိုရင်းလာဟောကိုရင်းမောင်တို့ကခြေထဲချတာမျှဝေတာတော့နော်ဆိုရည်ကတို့ဘက်သူတို့အစီအစဉ်နဲ့လုပ်မယ်လို့ပြောထားဟုတ်လားအဲ့တော့တို့ကျန်တဲ့အချိန်လေးကကို9နာရီနဲ့15ဆိုတော့အများကြီးကျန်နေတယ်အဲ့တော့တို့အစီအစဉ်လေးနဲ့တို့လုပ်ကြပါစီတော့နော်ကဲကိုရင်းမောင်တို့ရှိတဲ့အစီအစဉ်တိုင်းဆက်ပြီးတော့လုပ်ကြမှာเนาะဘုံဘုံတို့ကလည်းဒီရအစီအစဉ်တိုင်းဆက်ပြီးတော့ပွားကြမှာဟုတ်လားအဲ့တော့ခလုံးလိုက်တော့ဘိုးဘဲနဲ့ဒီဘဲနဲ့ဖြတ်လိုက်တော့အဲ့ဘုံဘုံတို့ကလည်းပဲ5မိနစ်လောက်ခရီးလေးထိုင်ပြီးတော့เนาะဆူတောင်းမျှဖို့ပြီးတော့ပြီးရအောင်เนาะလေးနာရီမတင်ညောင်းနေညာတဲ့သဘောမှားပဲနဲ့တိခံမှုအပြည့်လေးနဲ့ကြီးကြီးသားသားလေးဆက်ပြီးတော့ကြိုးစားကြတရားထုတ်တယ်ဆိုတာကိုယ်ခန္ဓာမှာဖြစ်နေတဲ့သဘောဝအတိအမှန်ပြုတ်ပြုတ်နေတဲ့သဘောလေးကိုပြောတာဖြစ်နေတဲ့အတိုင်းလေးသိယူနေပဲသိရပါဠိဖြစ်နေလို့ငြိမ်ငြိမ်လေးထိုင်နေတော့လေးလေးဝင်နေတာထွက်နေတာအလုံးထင်ရှားလေးလေးဝင်လာတော့ခန္ဓာကိုယ်ကလှုပ်တောင်လှုပ်သွားတယ်ခန္ဓာကိုယ်ရစ်ကူလုံးတောင်လှုပ်သွားတယ်အဲ့ဒါကိုသိအောင်လုပ်ပါပင်သားလေးကအပြောင်းအလဲကိုပဲတိနေတရားအထုရာရောက်တယ်အဲ့လိုပဲလေးလေးထွက်သွားတော့လည်းခန္ဓာကိုယ်တစ်ခုလုံးလှုပ်သွားတယ်။ဒီသဘာဝလေးကိုပဲဖြစ်ဖြစ်အပူလိုမလုပ်ဘဲနဲ့ပဲလိုက်လို့မရှိပဲနဲ့သိနေလိုက်ပါ။ရှင်းတုံးရှင်းခိုက်ကလေးကိုသိနေအောင်ကြိုးစားဖြစ်ပြီးသားကိုသိဖို့အဖြစ်သေးတာကိုကြိုးတွေးဖို့ပြောနေတာမဟုတ်ပါဘူး။ခုလုံးလုံးစေဖြစ်နေတာလေးကိုတိပါလေလေးဝန်လာလေဝန်လာလေလိုပဲတိလိုက်ပါထွက်သွားလေထွက်သွားတာကိုတိလိုက်ပါတက်တောင်တက်တာပေါ့ပေါ့ပါပါလေလုပ်ပါလေလေးပင်ပင်ကြီးလုပ်ရမယ်အလိုမဟုတ်ဘယ်နာလေးကဖြစ်နေတာလေးကိုပဲတိနေရင်တရားအထုမရရောက်တယ်နာဒီပြာကိုတိမဝမ်ပိုင်ကိုတိမအဲ့လိုရင်မဟုတ်ပါဘူးနာဒီပြာကိုတိခြင်းလည်းရတယ်ဝမ်ပိုင်ကိုတိခြင်းလည်းရတယ်တခြားဖြစ်နေတာတွေကိုတိနေခြင်းလည်းရပါတယ်တဏှာကြီးကြော်ရော်လောက်ထိုင်တာလို့ကျန်ခြင်းနဲ့အောက်ကတင်မနဲ့ထိတာကြီးကအလုံးကိုထင်ရှားနေတယ်ရှင်အဲ့ဒါကိုလည်းတိနေလိုက်ပါဘလို့ဖြစ်နေလဲဖြစ်နေတဲ့အတိုင်းပဲတိပါကြောက်ချင်တဲ့စိတ်နဲ့မကြည့်ပါနဲ့သိချင်တဲ့စိတ်နဲ့ပဲကြည့်ပါနာလီပြားမှာဝင်လေထွက်လေရောက်ဖြစ်ပေါ်သွားတဲ့ထိမှုသဘောတွေထင်ရှားတယ်ဆိုရင်တော့အဲ့ဒီထိမှုလေးကိုပဲစိတ်ဆိုင်ပြီးသိနေပါဘိုင်မှာကောင်းတာပင်တာရော့တာတင်းတာထင်ရှားတယ်အဲ့ဒါကိုပဲသိရတာလွယ်တယ်ဆိုရင်လည်းအဲ့ဒါကိုပဲသိနေပါဒါမှမဟုတ်ထိုင်နေတာကြီးကထင်ရှားတယ်အောက်ကခန္ဓာကိုယ်အစီပိုင်းချင်းချင်းထိနေတာတွေကထင်ရှားတယ်အဲ့ဒါတွေကိုပဲသိနေခြင်းနဲ့ဆိုရင်လည်းသိနေပါအတန်ကြာတာကိုလည်းသိလို့ရတယ်အတွေ့အကြုံဖြစ်လာရင်လည်းသိလို့ရတယ်အကုန်လုံးကသဘာဝတရားကြီးဘုဂုတ္တတမမဟုတ်ဖြစ်စရာအကြောင်းရှိလို့ဖြစ်ပေါ်နေတဲ့တက်တက်သဘာဝတရားရဲ့အစုအဝေးကြီးအဲ့ဒါကိုဘေးရနေပြလိုက်လို့ရှိပဲနဲ့လွတ်လွတ်ကင်းကင်းဘေးရနေကြည့်လို့ကြည့်ပါ
သူကသူဖြစ်နေတဲ့တဘာဝတရားတွေဘယ်သူမှဖြစ်အောင်လုပ်ထားတာမဟုတ်ငါလုပ်ထားတာလည်းမဟုတ်သူလုပ်ထားတာလည်းမဟုတ်ဘယ်သူလုပ်ထားတာမှမဟုတ်ငါဟာလည်းမဟုတ်သူဟာလည်းမဟုတ်ဘယ်သူမှမဟုတ်တသက်တဘာဝတရားကြီးတွေအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်ပြောင်းနေနေတာအဲ့ဒါကိုနားလည်အောင်သဘောပေါက်ဖြစ်နေတာလေးကိုလွတ်လွတ်ကင်းကင်းအစွဲကင်းကင်းတိယူနေမဲ့တိတိလိုက်ပြီးနေပါတတန်တရားလုံးဒီခန္ဓာရဲ့ပေါ်ဒီတဘာဝတရားရဲ့ပေါ်မှာပုဂ္ဂိုလ်တတ္တဝါလို့ထင်ပြီးတော့ငါလို့ထင်ပြီးတော့သူလို့ထင်ပြီးတော့အမြင်မှားမှုတွေနဲ့နေလာကြရမှာမြတ်စွာဘုရားရဲ့သာသနာမြတ်စွာဘုရားရဲ့အဆုံးအမနဲ့တွေ့ရုံကြုံတော့ကိုယ်ကလည်းပဲလက်ခံနိုင်တဲ့ယုံကြည်နိုင်တဲ့အခြေခံလေးရှိတဲ့လူတယောက်ဖြစ်နေတော့ဘဝကောင်းတဲ့အခါကောင်းကြုံနေတဲ့အခိုင်မှာအကောင်းဆုံးအလုပ်ကိုလုပ်ဖြစ်အောင်လုပ်ပါဒီအလုပ်ကအကောင်းဆုံးအလုပ်ပါဘဝကောင်းဆိုတဲ့လူဘဝတည်နိုင်မြင်နိုင်လို့ရှိတဲ့လူဘဝကိုရမှာအခါကောင်းလို့ဆိုတဲ့ရသော်ဖဲ့ရဲ့အဆုံးမသာသနာနဲ့တွေ့ဝင်ရအောင်မှအဲ့ဒီတပူတိုက်ဆိုင်မှဒါလည်းပဲယုံကြည်မှုသရတရားကရှိအောင်မှလုံတဲ့နဲ့အလိုလိုနားတယ်ဉာဏ်ပညာကရှိအောင်မှအဲ့လိုအကြောင်းတရားတွေကြုံနေတော့ဆုံနေတော့မှတန်ဖိုးအကြည့်တော့အလိုကိုလုံးရှိအောင်လုံးနိုင်အောင်လုပ်ပါဘာကတော့ဘူပါပဲလုံးလို့ဘာပဲမလုံးမလို့ပုံမှန်ကုန်းနေတာအခုလည်းပဲအခွင့်ကြုံနေတုန်းဒီထီထီရောက်ရောက်လောက်ပါငါမိနစ်ဆိုတာကိုအထင်မသေးပါနဲ့တီးဖို့မြင်ဖို့နားလည်ဖို့ဒီလိုကိုလုပ်ရတာဖြစ်နေတယ်ဘယ်လိုဖြစ်နေတယ်လဲတိတိနေပါတိပညာထားပဲပါနောက်ထပ်တိလျာတွေကအရန်နဲ့ဆက်ဆက်ဖြစ်နေတာဆက်ဆက်ပြီးတော့တိတိသွားပါတိပိသားကိုပြန်တွေးပါနဲ့အဖြစ်သေးတာကိုကြိုးမတွေးပါနဲ့တတ်နိုင်တဲ့ပြစ်စုံပန်တဲ့ဟုတ်အားစိုက်ပါရည်ဖြစ်နေတယ်ဘလို့ဖြစ်နေတယ်အမှန်ကတိတိနေပါဖြစ်နေတဲ့အတိုင်းလေးတိလိုက်ပါတိပြန်ထားခဲ့ပါနောက်ထပ်ထပ်တိပါနောက်ထပ်ထပ်တိပါထပ်ထပ်ဖြစ်နေတဲ့သဘာဝတရားကိုထပ်ထပ်ပြီးတော့တိနေအောင်လုပ်ပါဘယ်သဘာဝတရားမှရှက်တည်နေတာမရှိဘူးဖြစ်လာတယ်မရှိတော့ဘူးနောက်ထပ်ထပ်ဖြစ်လာရင်လည်းမရှိတော့ပြန်ဘူးနောက်ထပ်ထပ်ဖြစ်လာရင်လည်းမရှိတော့ပြန်ဘူးပြောတာကအလွန်နေနေတာတကယ်ဖြစ်စင်မှာအလွန်ညံ့ညံ့ဆန်းဆန်းဖြစ်ပေါ်သွားနေတာတန်နိုင်နေတဲ့တတိကိုစိတ်အောင်ကြိုးစားပါအတိကိုစိတ်အောင်ကြိုးစားပါရှင်ရဲ့သဘာဝတရားတွေကအမြန်ဆုံးရှင်တစ်စင်းပါပဲ။လုံးမြန်တဲ့အရှိအဟုန်နဲ့ဖြစ်ပေါ်ပြောင်းနေနေတာ
လုံးမြန်လုံးငန်တရားတွေဆိုရင်လက်ဖြစ်တဲ့တွေ့မှတော့ကတိတသိန်းအောင်ဖြစ်ပြီးချုပ်တယ်လို့မြတ်စွာဘုရားဟောထားတာလုံးမြန်တယ်ပြောပြောတစ်ခုပြီးမှတစ်ခုဖြစ်တာအဲ့တော့ဘယ်လောက်မြန်လဲမလဲဒါကိုတန်နေတဲ့ညစူးစမ်းပါလက်ရှိတဲ့တွင်မှာကတိတည်နှောင်းဖြစ်ပြီးချုပ်သွားတာကိုမြင်ဖို့ဆိုတာကတော့ကျုပ်တို့ရဲ့အရာမဟုတ်ပါဘူး။ဒါကမြတ်စွာဘုရားရဲ့တရားတိုင်ဉာဏ်နဲ့ကြည့်ပြီးတော့သိလို့ပြောနေတဲ့စကားပါ။ကိုယ်ကတော့ကိုယ်ဉာဏ်ရှိတဲ့လောက်ပဲမြင်ရမှာ။မြင်နိုင်တဲ့ဉာဏ်ရဖို့သတိကိုစွတ်စွတ်ဉာဏ်ရထားပါ။ဖြစ်နေတာထပ်ထပ်ဖြစ်နေတာအတန်တရားလည်းထပ်ဖြစ်တာရှားစီးတရားလည်းထပ်ဖြစ်တာတဘာဝတရားထပ်ထပ်ဖြစ်နေတာထီတာတရားလည်းထပ်ထပ်ဖြစ်နေတာခန္ဓာလားမခန္ဓာလားဆိုတာလည်းထပ်ဖြစ်တာငကိုဟာမဟုတ်ဘူးထပ်ထပ်ဖြစ်နေတာစောစောဟာမဟုတ်တော့ဘူးအခုဟာအခုပဲကိုယ်အားလည်းရည်တည်နေတယ်ဘူးနောက်ထပ်ထပ်ဖြစ်နေတာအချိန်နဲ့အချိန်နဲ့ထပ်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 ပြီးတော့တဘာဝတရားတွေကပုံမှန်ဖြစ်ပေါ်ကြောင်းနေနေတာကိုယ်အားလည်းမေးအားကြီးပြီးတော့ဘာလို့ဖြစ်လို့ဖြစ်မှမသိဖြစ်နေတာတတိမရှိတော့ဘာဖြစ်နေလို့ဖြစ်နေမှမသိဘူးဒီရှိမှဘာလို့ဖြစ်နေတာလဲဆိုတာသိတာဘာလို့ဖြစ်နေတာလဲဒုက္ခတွေဖြစ်နေတာဒုက္ခတွေမချုပ်ပါဘူးဒုက္ခတွေမထထဖြစ်နေတာကဲအလိုအချင်းစီပါလိဒီနေ့ကုသိုလ်ကောင်းမှုတွေကိုအလောကိုပဲညာများစားသာကျိုးကျိုးစားသာပြုလုပ်ခဲ့ကြရတယ်။အစောပဲဆုံးမဒေသနာတွေလည်းသင်ယူကြရတယ်။ပရိယတိသာနာကိုအချီးမြှောက်ကြရတယ်လို့တော့ဆိုနိုင်ပါတယ်။ဘုရားဗမနာကိုလည်းကျိုးစားအထောက်ကြရတယ်။ဒီကုသိုလ်ကောင်းမှုဆွေးနွေးကြတယ်။ဘုရားပြည့်တော်တို့ဒီနေ့ညပြည့်မြတ်လေးပါလို့ထင်ကြထောက်ချညမောက်ပူရစေလို့ဆုတောင်းကြမယ်။အလုံးသောတတ္တဝါဒနာကုလိုကောင်းမှုရဲ့ခုပါနာကိုအညီမျှရပြီးတော့ချမ်းသာကြပါစေလို့စေတနာမြတ်တာရှိထားပြီးတော့အများတမ်းများပြုကြမယ်။အလုံးညီညာညာလိုက်ရှုပြီးတော့တရားဒေသနာဝင်ကိုဆုံးတက်ရအောင်နော်။အရှင်ဖေယ။အရှင်ဖေယ။ဘုရားတည်တော်တို့သည်ဘုရားတည်တော်တို့သည်ဒီယခုဒီလောကတော့ဒီလောကတော့ဒါနာတိလဒါနာတိလမာတိပညာမာတိပညာဘုဒ္ဓကောင်းမှုဘုဒ္ဓကောင်းမှုရှိရှိတို့သည်ဘုဒ္ဓတို့သည်ဉာဏ်ပူညာဉာဏ်ပူညာအိဗံကိုအိဗံကိုဉာဏ်တော်ပြုရန်ဉာဏ်တော်ပြုရန်အာကောင်းသောအာကောင်းသောအထောအပအထောအပဖြစ်ပါစေတည်းဖြစ်ပါစေတည်းကောင်းမှုဒီကောင်းမှုဒီကုသိုလ်တို့ဤကုသိုလ်တို့ဤဘုရားကကိုဘုရားကကိုအသက်ထင်ရှားအသက်ထင်ရှားရှိမရှိဖြစ်ကုန်သောရှိမရှိဖြစ်ကုန်သောဘုရားမိဘဘုရားမိဘရှင်မျိုးသားချင်းတို့အားရှင်မျိုးသားချင်းတို့အားသာထား၍သာထား၍ပုံစံတဘောပုံစံတဘောရှင်ဒီကုန်သောရှင်ဒီကုန်သောဘုရားအနန္တတို့အားဘုရားအနန္တတို့အားအမည်အမြတ်အမည်အမြတ်ဒီဝိင္နာပါ၏ဒီဝိင္နာပါ၏အမြတ်ပြကြ၍အမြတ်ပြကြ၍ကိုစိတ်နှဖြာကိုစိတ်နှဖြာသံမာသံမာသံတာကြသည်သံတာကြသည်ဖြစ်ကြပါစေသောဖြစ်ပါ